မယ်ဆိုကျွန်တော်အဲ့လူတွေကြောင့်ဘာတွေသိရလဲအဲ့ဒီလူတွေအကြောင်းကိုလေဘာတွေသိရမလဲကျွန်တော်ကလန်နာရီရဲ့အကြောင်းသိရပါမယ်ဆရာโอเคလန်နာစီရဲ့အကြောင်းပေါ့နော်ဟိုဆရာကိုရေးလဲဆိုဘာတွေသိရမယ်လို့ထင်လဲပေါ့နော်လန်နာစီလာတက်မဲ့လူတွေအာသူတို့ကဘယ်လို level တွေလဲโอเค level တွေရာထူး level တွေပေါ့နော်နောက်ပြီးတော့Activista reflector လားဆိုတာလည်းသိရမှာဆရာအဲ့ဒီ Activista reflector လားဆိုတော့ကျွန်တော်တို့တို့အချက်ချင်းသိနိုင်ပါမလားပေါ့နော်အဲ့ဒါဆိုအဲ့ဒါတော့အတန်းနဲ့ရောက်မှာပဲသိမယ်ပေါ့နော်အဲ့တော့အဲ့ဒီ okay ခုနပြောတာမှတ်ပါတယ်အဲ့လေအဲ့ဒီဟာပေါ့နော်တို့ကတို့ရဲ့ learning type ပေါ့နော်အဲ့ဒါကြီးလည်းသိရမယ်ဒါအတန်းနဲ့ရောက်လို့ရှိရင်ကျွန်တော်သိလို့ရမယ်ပေါ့နော်တို့ရဲ့ blue ကလည်း Activista လား reflector လား theoric လား pragmatics ပေါ့နော်လက်တွေ့လုပ်ချင်တဲ့လူလားโอเคเจซุติมาเนาะอะห่าแล้วตีอ่ะมั้ยต่อพี่รอบาริตีอ่ะครับตรุตรุเนี่ย background ตรุเนี่ย experience เลยล่ะเสีย experience ปอนเนาะบะลองเนี่ยจาอยู่เลยดีอ่ะรู้มาล่ะตรุบาริเนี่ยลุกขึ้นเลยตรุเบทานะริอ่ะเลยปอนเนาะอะห่าริโหเราไม่เนี่ยပြောได้คําอ่ะล่ะตรุอาจารย์กูปอนเนาะโหไม่เสร็จดิintroductions for ice breaking activities လို့လည်းခေါ်တယ်ကျွန်တော်တို့ကဘာလဲဆိုတော့ဟာသူတို့တယောက်တယောက်ရင်းနှီးသွားအောင်တယောက်ချောင်းတယောက်တယောက်ဒါတော့ games တွေကစားရတယ်တယောက်ချင်းမတ်တတပြီးလောက်ခိုင်းတယ်နှစ်ယောက်သုံးယောက်တစ်ဖွဲ့ဖွဲ့ပြီးတော့သူ့အချောင်းကိုအချောင်းအပြန်အလှန်ပြောခိုင်းတယ်ဒါတော့နီးမျိုးမျိုးပေါ့နော်စာအုပ်တွေလည်းအများကြီးရှိရအဲ့ဒါတွေကတော့လုံရင်းလုံရင်းနဲ့ဒါဆရာဆရာမတော့တိသွားပါလိမ့်မယ်ဟာဘလို့သူတို့အချောင်းသိအောင်လုပ်တယ်ပေါ့နော်နောက်တစ်ခုအရေးကြီးတော့အခုခေတ်ဆိုရင်ပို့ပြီးအရေးကြီးတယ်ပေါ့နော်အရင်တော့ကတော့ဟိုတိတ်ပြီးတော့အရေးမထားမယ်အခုဆိုရင်သူတို့ရဲ့လူမျိုးတို့เนาะကိုးကွယ်တဲ့ဘာသာအဲ့ဒါတွေကအစကျွန်တော်လည်းနေတော့သိဖို့လိုအပ်တယ်เนาะအဲ့ဒီအခါကျတော့ဘာရှောင်နိုင်လဲဆိုတော့ဟိုတယောက်တယောက်ပေါ့เนาะသတိမူဝဲနဲ့လွတ်ခနဲပြောပြီးတော့ဒါပေမဲ့သူ့ဘက်ကအကြီးအကျယ်ပေါ့เนาะထိကိုက်နစ်နာပြီးဆော်ကားလိုဖြစ်သွားမှမျိုးတွေကျွန်တော်တို့ကရှောင်လွှဲနိုင်တယ်အခုကစ်မှာဆိုအမတအရေးကြီးတယ်ဒါတွေကအမတ sensitive ပေါ့เนาะအာထိကိုက်လွယ်တဲ့ကိစ္စအကြောင်းမျိုးကျွန်တော်တို့အဲ့ဒါသိဖို့လိုတယ်အဲ့ကြောင့်မို့ကျွန်တော်က training တက်မယ်ဆိုလို့ရှိရင်သင်မဲ့လူတွေရဲ့ profile ကိုတောင်းလို့ရှိရင်ကျွန်တော်ဘာလုပ်လဲဆိုတော့တို့ဟလာအဲ့ဒါတွေအကုန်ထည့်ခိုင်းတယ်ပေါ့နော် organization တခုကနေဟုတ်ပြီအဲ့ဒီလူတွေလွတ်မယ်ဆိုရင်အဲ့ဒီလူရဲ့ profile မှာတို့ရဲ့ဟလာကိုးကွယ်တဲ့ဘာသာလူမျိုးเนาะအဲ့ဒါမျိုးလေးထည့်ပေးပါအဲ့ဒါဆိုရင်ကျွန်တော်တို့ကဘာဆိုတော့အဲ့ဒီတခုမှလည်းရှောင်ရွက်လို့ရတယ်ပေါ့နော်ဒါကြည့်ရင်တို့ကခုနကကျွန်တော်မနေ့ကပြောတဲ့မှာပါတယ်ပေါ့နော်တို့က adapt learner ဆိုရကြောင်းမလို့ဒါကလေးတောင်က respect ဖြစ်ရလူကြီးဆိုပို့ပြီးကိုကလေးစားဆက်ဆံရမယ်ဆိုတော့အဲ့ဒီ profile လေးကျွန်တော်ကတော့เนาะဟို training မသင်ခင်အဲ့ဒီ profile ကိုရအောင်တောင်းပြီးတော့အဲ့ဒီဟာကြည့်ပြီးအရင်လေ့လာထားတော့ကြောက်မလို့ကိုနဲ့တူတဲ့ကြားထဲမှာဘာပြင်ဆင်ရမလဲဆိုတော့ဟိုဒီနေ့သင်မဲ့ preparing the training နဲ့သွားပြီးကြိုက်ကြီးတယ်ပေါ့နော်နောက်တစ်ခါ the learning process ကိုရဲ့ learning process ကဘယ်မှာစပြီးဘယ်မှာဆုံးမလဲပေါ့နော်ဒီနေ့လည်းကျွန်တော်တခုပြမယ်ကျွန်တော်နောက်တစ်ခါပြီးတော့ AD model ဆိုတာမနေ့ရလဲပေါ့နော်ဒါလေးကိုကျွန်တော်ဒီ handout အနေနဲ့ပို့ထားပေးတယ်ပေါ့နော်အဲ့တော့ဘယ်လိုများသူတို့ learning process ကကိုကဘယ်ကစမလဲကျွန်တော်ဒီနေ့စမယ့်ဟာ learning process ကြောင်းပြောမယ်နောက်တစ်ခါ learning situations ပေါ့ဟလာကိုယ့်ရဲ့ environment ကိုဘယ်လိုအများသူတို့အတွက်အဆင်ပြေအောင်ကိုယ့်ကစီစဉ်ထားမလဲ hotel မှာတင်ပါလား meeting room မှာတင်ပါလားဒါမှမဟုတ် classroom မှာတင်ပါလားတနေရာငှားပြီးတင်ပါလားအဲ့ဒီနေရာမှာသူတို့ဟာဟလာဟို stress နည်းနည်းပေါ့နော်နောက်ပြီးတော့သူတို့ဘာလဲဆိုတော့လွတ်လပ်နဲ့ကိုယ်စာတင်လို့ရအောင်ဘယ်လိုများကိုယ်ကစီစဉ်ထားမလဲပေါ့ကျို့ဆိုလို့ရှိရင်ဒါဟုတ်ကျွန်တော်မနေ့ကပြောလို့ပဲ tuition ဆရာတွေအမကြီးမှာ teaching methodology ကိုအတိဆုံးဆိုတော့เนาะတချို့ဆိုလို့ရှိရင်ကျွန်တော်သင်ချားတို့အင်္ဂလိပ်စာကိုတက်ခဲ့တယ်ဆရာဦးသန်းနိုင် grade သင်နေတော့ပဲဆရာဂုံလူဦးအောင်ခံလို့ပါဆိုသူတို့သင်ပြီးလို့လေ့ကျင့်ခန်းလုပ်တဲ့အချိန်မှာတချင်းနေဖွင့်ပေးထားတယ်အမ်ဒန်သဘောကျတာလူငယ်တွေဆိုတော့ဘာလဲဆိုတော့အဲ့ဒီအချိန်ကဟာလာဟိုနောက်ဆုံးပေါ်တဲ့အခွေပေါ့เนาะအဲ့ဒီအချိန်မှာစပေါ်ခြင်းအခွေသူတို့ကလေ့ကျင့်ခန်းလုပ်တဲ့အချိန်မှာဖွင့်ပေးထား relax ဖြစ်တယ်ပေါ့เนาะအဲ့လိုမျိုး music လေးတွေလည်းကျွန်တော်တို့ကဖွင့်ထားပေးလို့ရတယ်လူတွေကိုစောင့်နေတဲ့အချိန်မှာဒါမှမဟုတ်ရှင်သူတို့ရဲ့အားလက်ချိန်မှာပေါ့နော်တခါကြီးဟိုတယ်ကိုပြောထားရတယ်ဘလို့ music မျိုးတက်ကြွစေမယ့် music မျိုးပေါ့နော်အဲ့လိုမျိုးလေးဖွင့်ပေးထားပါဟဲ့လားဆိုလို့ရှိရင်ဒါသူတို့ကိုကျွန်တော်တို့ကဟိုဒီ environment ကောင်းတစ်ခုဟိုဖန်တီးပေးတာပေါ့နော်အဲ့တော့ဒီမျိုးဆောင်ကတော့ကိုယ့်အကူဘလို့လုပ်မလဲဆိုတော့ကိုယ့်အကူဟိုပါပေါ့နော်ဟို creative လုပ်လို့ရတယ်ဒါတော့ကိုယ့်ပုံမှန်မူတည်ရပေါ့နော်အဓိကမနေ့ကပြောချင်တဲ့အသုံးခုပြောပါဆိုကျွန်တော်ကထုတ်လိုက်လို့ရှိရင်ဒီ၃ခုကို training တင်ကမှာသိရမယ်။အဲကိုကဘယ်လိုလူတွေကကိုယ့်စီကိုလာတက်မှာလဲ။ဒါပေမဲ့ဘယ်လိုလူတွေကိုကသင်ရမှာလဲ
ဘယ်ကနေစပြီးတော့ဒီကိုယ့်ရဲ့ learning process ပေါ့เนาะ training တကူကိုလုပ်မယ်ဆိုရင်ဘယ်ကနေစလုပ်ပြီးဒီမှာအဆုံးသတ်မှာလဲနောက်တစ်ခုကတော့ကိုယ့်ရဲ့ environment ပေါ့เนาะ classroom မှာဖြစ်စီကျောင်းမှာပဲတင်တင်ဟိုတယ်မှာပဲတင်တင်ဘာကိုယ့်ရုံးမှာပဲတင်တင်ပေါ့เนาะကျွန်တော်ကတော့တော်တော်များများဆိုရင်အကြံပေးတော့တခြားနေရာတချို့ကြောက်လဲ organization အကြီးကြီးကြတော့ဟိုသူ့ရဲ့ center တွေပဲ training center တွေပါတော့တတ်တတ်ရှိတော့အဝေးမှာပေါ့เนาะတကယ်လို့ပြန် office မှာတင်ရရင်ဟာ phone လာရတဲ့ခဏလာအောင်ဆိုခေါ်တာနဲ့ဘယ်လိုဒီလာတွေ့ရတဲ့ training တင်ရတာသိအဆင်မပြေဘူးပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့ကတကယ်တကယ်ဟိုမနေ့ကပြောလို့ပတ်စံလဲတက်နိုင်မယ်ဆိုတော့ကျွန်တော်တို့ဟိုတယ်ဝင်လို့နေရာမျိုးကိုသဘောကျတယ်ပေါ့နော်အဲ့ဒီနေရာမှာဆို ดูเรมาร์มัลติเพิลอินเทลลิเจนซ์ป่ะเนาะไอ้อารมณ์มาคลีเว้ဖြစ်လူကြီးပဲဖြစ်လူတယောက်ကတစ်ခုတည်းမှာခြုံပြီးကောင်းနေမှတ်ညာနေပါတယ်ကောင်းနေရမှာမဟုတ်ဘူးသူတို့မှာအားတာတဲ့အချက်တွေအများကြီးရှိတယ်အဲ့ဒါတွေကိုလည်းကျွန်တော်ကနားလဲရအောင်เนาะအချို့ဆိုရင်ဟလာ ကိုမေးရင်သူတို့ကစက်ခနဲ့ဖြေတာအဲ့လိုမဟုတ်လို့ရှိရင်အခန်းကြီးရဲ့ငြိမ်သက်ပြီးတော့ကိုပြောရင်လည်းဘယ်သူမှမပြောတယောက်တည်းရှေ့ကနေပြောနေတာဒါကလည်းမြင်ရရေးကြီးတယ်မှာခုနဆရာတယောက်ပြောလို့ပေါ့နော်ဟိုလန်နာတိုက်ဆိုတာအဲ့တော့လူတွေကလေ့လာတဲ့အခါမှာတိုက်လေးမျိုးရှိတယ်လို့ပြောတယ်ပေါ့နံပါတ်1ကအက်တီဗစ်သူတို့ကအမြဲတမ်းလှုပ်လှုပ်ရွာနေပြေးလွှားနေတယ်လို့ပေါ့နော်အာသူတို့အ
ဲအဲ့ဒီဘက်ဆိုအရန်တက်ကြွတာသူကပြောချင်ဖြည့်ချင်တဲ့ခါကျသူနဲ့ကိုယ်နဲ့အဲ့ဒါမျိုးပေါ့နော်တယောက်တည်းဆိုတော့မကောင်းဘူးပေါ့နှစ်ယောက်သုံးယောက်ရှိရင်အဲ့ဒါပိုပြီးအဆင်ပြေတယ်အဲ့တော့မပြောရလူလို့အားပေးရတယ်လို့ပြောရလူလည်းကျွန်တော်တို့ကအားကိုးရတယ်ပေါ့နော် reflection ကြတော့ခုနလိုတောင်ကြီးမြောင်ကြီးနော်ဒါပေမဲ့သူကလည်းသူလမ်းလုံနေရတယ်သူ့ရဲ့ style ကဘာလဲဆိုတော့သူ့ရဲ့ type ကစဉ်းစားရတယ်တကူပြောရင်ကျွန်တော်ကိုကိုယ်တိုင်လည်းဖြစ်တာပဲအဒါကဒီလိုဟုတ်ရဲ့လားပေါ့နော်ငါကြုံခဲ့ဘူးတော့ဘယ်လိုပါအဲ့ဒါမျိုးဖြစ်ရရှိတယ်လို့ theoretic နော် activity စီများရလဲတိတ်မကြိုက်ဘူးတချို့ကအဲ theory စီလည်းညပြီးတော့သင်ရတယ်ပေါ့နော်ပြောရင်းနဲ့ activity တွေလည်းကျွန်တော်မနေ့ကပြောလို့ပဲတကယ်တကယ်အတန်းထဲမှာအချိန်တကြာကြီးအရှည်ကြီးရရင်တော့ကျွန်တော်က concept တစ်ခုကိုသင်တယ်ပြီးရင်အဲ့ဒါနဲ့ပတ်သက်ပြီးတော့ legend တစ်ခုလောက်ခိုင်းတယ်ပေါ့နော်အဲ့လိုမျိုးလေးစီစဉ်ရင်ပိုကောင်းတယ်အဲ့ဒါ pragmatic သူတို့ကျတော့လုံရင်းကင်ရင်းနဲ့ပေါ့နော်ဟလာ learning by doing လို့ခေါ်တယ်ဘာလဲဆိုတော့သူတို့ကအဲ့ဒီဟာတွေကိုပေါ့နော်ဟို games ကစားတာတို့ activities လုပ်တာတို့ role play တို့ mini case study တို့အဲ့ဒါတွေကိုတို့ကသဘောကျတယ်အဲ့ဒီကမှာတို့ကပြောရင်းဆိုရင်းနဲ့ပေါ့နော်တို့ဟိုလေ့လာရတာကိုတို့သဘောကျတယ်အဲ့ဒါဆိုကျတို့ကတစ်ချက်လုံးအသိလုံးမှတ်မိနေတယ်ပေါ့နော်ကျုပ်ဆိုကိုကစားခဲ့တဲ့ games ကြီးကိုမှတ်မိနေအဲ့ဒါမျိုးတွေပေါ့အဲ့ဒီခါကျတော့အဲ့ဒီလူတွေကဘယ်လိုလဲဆိုတာတော့ကျွန်တော်ကလို့စာရင်းတွေ profile တွေကြည့်ပြီးတော့ကျွန်တော်ပြောလို့တော့မရဘူးဘယ်အခါမှာပြောလို့ရဆိုအတန်းနဲ့ရောက်မှနော်သင်ရင်းနဲ့ဟိုကျွန်တော်ပါခေါ်မယ်ဆိုတော့ introduction ပြီးရင်ဖြစ်စီဒါမှမဟုတ်ရှင်နေတဝက်တော့ကုံသွမ်းဖြစ်စီကိုနဲ့တင်နေလူတွေကဘလို့လူစားမျိုးလဲပေါ့နော်ဒါတချို့ဆိုလို့ရှင်အမ်တန်ဟိုယင်းနီခင်မင်းနေပေါ့နော်ကို့အတန်းတန်းရောက်တဲ့ကောကသူကစပြီးကို့နှုတ်ဆက်ချိုအိတ်ဒီဘိုင်းဆွဲပြီးတော့ပြင်ဆင်လို့ရှင်ကုညီပေးအစကားကြီးလဲလာပြောသူ့ကိုယ်သူလဲမိတ်ဆက်အဲ့ဒါမျိုးဆိုတေချာကြီးသူကဒါ activix ပေါ့နော်အဲ့လိုလူမျိုးတက်တက်ကြွကြွရှိရဲ့လူဒါစကားလဲပြောမယ်ဖြေမယ်ဆိုရင်လဲမှန်မှန်မှန်မှလဲသူဘီယူမဆိုင်ဘူးနော်သူတို့ပြောမယ်ဆိုရဲ့လူမျိုးပေါ့အဲ့လိုလူမျိုးလဲကိုကမှတ်သားထားရတယ်ဒါကိုကအတန်းတမှာအတန်းကိုဟွာပေါ့နော်အကူညီရတယ်ကို့အတွက်အဲ့တော့အဲ့ဒီတယောက်တည်းကြာလို့ရှိရင်ဒီလိုပဲမင်းနေရဆိုပြီးတော့ကျန်တဲ့လူတွေနဲ့ကလည်းဟို
အဲ့ဒီမှာဆိုတော့ကျွန်တော်လူတွေလည်းအလေးကြပြီးတော့မေးရတယ်ဗောနော်ဒါပေမဲ့အားလုံးညီတဲ့နေတော့ကျွန်တော်တို့ကဒီလူမျိုးကိုအားကူရတယ်လို့ပြောတာဗောနော်နောက်တစ်ခုကျွန်တော်ပြောချင်တာအဲ့ဒီမှာ အဲ့လိုလူကမြန်မြန်မှတ်မိတယ်ဗောနော်ဘာပြသွားလဲဘာပြင်သွားလဲဗောအဲ့ဒီလူစားမျိုးရှိနောက်တစ်ခါအော်ဒီယိုဆိုတာလက်ချာရင်းပေါ့အတန်ပေါ့အော်ဒီယိုဆိုတော့ကိုပြောနေတာကိုနားထောင်ပြီးမှတ်မိရလူရှိတယ်ဒါကြောင့်မို့ကျွန်တော်ကလက်ချာနဲ့လည်းအသုံးပြုရတယ်နောက်တစ်ခါကန်တက်တစ်ဆိုလာနင်းမိုင်းဒူးအင်းဆိုတာဘာလဲဆိုကိုကလုပ်ရင်းကန်ရင်းနဲ့သိသွားတဲ့လူမျိုးဗောနော်အဲ့လိုဟာဂိမ်းကြီးက
kind of shame. A piano and so as a galoma, the road, a game shan is so heavy or I take a good room at Changere. Aro, you know, tone games, she activities, she all over a good thing, a concept, eh? So I will link Lubita. Aro, Genoa, Padua visual, the male, Padua audio, the male, Padua kinetic, male, or Genotivo, I'm done cade. A job with Geno di Baloazo, he tomus low, bounce up your train in Matinare. PowerPoint, Pion Domuia, general visual. Lecture and Lugia, audio. Games or role plays or teaching about the kinetic tactic. Arilo, Tongu, general pounce up your temare. Arilo, pounging up here. Arima tenier, general bono, but general audience for. Pray that the Alawa Kubiogina, Yad or Bono. A mania thing here. A romania thing here, ma. Palmian shells, Yamaruga, Bezia, Sunuzia, Piosia, and she. Nale Lamadi, whom near Europe, no, who should train Nale or Pile. Nale, no, Nale Lucian, you know, one more need to coup Pierre, no, Pira, but train Diego to a Kanglam, a Kanglavo, no, course you, who are you, a Kajakama, Coco Electric, Aludekama, Pau, Beham Yoshin, one, no, two, train a Gondiolo Guatamal. Demashi, Siashama, la, Sakuya, the second Yaloga, that training the Bulelu, EJ, I was at the Mulelu, no. Blue Siam, you blue trainer music, I see a county lutamale. Malutamale, so general, I lure you go a county lutamalogi, Cucurale, I look here, general, Romore, you will, Cucu, Pinsin, Pubian, Tisapule, Lurevo, no. I don't know, general, blue ham music, trainers of blue ham yusiam. The coolers, you will, Linga Gloss of Yavai, general, let a chain, and I mean you, Jamal. Oh, good, I go up. Lifelong learning lonely lumuse inspire chitis, yeah. Okay, lifelong learning one. Oh, blue harm you, Bjorn, and the jar. Who must see a lumuvo? Yeah, Charlie, Bjorn, and they were learning loners at Genoa, Balez or lifelong learning at Genoa, Sao Piali, Uda or a song shopada, Bada ye, one, la, the mind padde, but toizo, Udalo, I put in a badresa, you know, Loma the Oavono. Blue con, Machide, Bada, what is a piano, and Patolina Bade Alepare, Bada is a Bible, Koram, no, a Buddha Vada Sabile, Romia Papure, no. Hello, Padegama, but General Pada, Piotavo, Padega, do not Piloshi, Tenguria Tene, Danny, do not Pian Debio, where you are, you ever, no Bazo, go Tene, how go confirm Pian, Pian Loa. Go, I look at the camera, seasoning jamo, size here, Yale, Manelu, Biolo Miao, no, Ricardo. Or through a snidijan, a tegu jarro, tinunion nane, whatever not in ekan, ha, tea haria, my lazo, no, I look when a general of Georgia and Bjorn, and he in Yare, or Sardin Eluzon. I look at your confirmed loire, Ariaro, Bjorn and Bjorn, a tea or a bono, I see a diaga, sapalama paula, update you lama chulan. General Messi diaga, general, I the cosmetic yone came in my pedo, guatino, no idea, manager, amuse me ale. Do a training or segment, I'll general dama latte in it. A general, the seas loaded, clima lady dinner, through a lagoon of seas, lagoon the yonah. Then, oh, don't I love with the hour, a tire are you to buy shin over, go on, or we got thin in it, do a damn beer got to la me a chalu this year. I know, bono, a my opinion, party loot alley, bloomian loot alley. I don't know about the Sapa de Lupio, I can do a Sapa de Zobari Palevo to a Tammy. Mega Jojanoa, I union yas or Bria,
ဆရာ ဦး ညွန် အမြ ဆိုတာ ဘာ လဲ ဆို ဘူရော အောင် ဆန်း တို့ ရဲ့ တငယ် ချင်း ပေါ့ နော် ညီမ နိုင်ငံ မှာ journalist master of journalist ဆို America မှာ ပထမ ဆုံး စ ပြီး English kick က ဟို ပါ ပေါ့ နော် English kick က လည်း လွတ်လပ် ရ ပြီ လား သူ က scholar သွား တဲ့ ဆရာ ကြီး ပေါ့ သူ က ပြော လို့ English စာ ကို လေ့လာ ခြင်း နဲ့ ဘာ ဖတ် မလဲ လို့ သူ့ ကို မေး လို့ သူ က ပြော တယ် ကြား ထုတ် တဲ့ စက္ကူ က နေ Shakespeare ပြဿတိ ဖတ် ပါ ပေါ့ နော် အင်းလို့ ရေး ထား ရ တယ် အခု အဲ့ လို ပဲ ပေါ့ စာ တွေ့ သမျှ ဖတ် တာ အဲ့ဒါကို ကိုယ့် ရဲ့ ဒီတွေ့အကြုံနဲ့ပေါင်းဆက်ပြီးကတင်လို့ရှိရင်တော်တော်များကျွန်တော်20-30ပြီးတော့ရှိရင်လဲစားတယ်နှံ့ဆန်းအောင်ဖတ်တယ်ပေါ့နော်။အဲ့နောက်တစ်ခုကဘာပြန်ဖြစ်မလဲနော်ကွာလတီတစ်ခုကရတွေ့အော်ဒီယန့်ကိုဟုတ်ကဲ့ပြောပါလေ။အမျိုးပြောလိုက်မမျိုးပြော။ရတယ်။ဆရာပြောင်းနေတယ်ဆိုတော့ကျွန်တော်တို့ဟိုသူ့ရဲ့သူ့ကိုယ်တိုင်ကိုယ်ကစကေးဖူးဖြစ်နေရမယ်ပြီးတော့လို့ရှိရင်ထရိနာတယော
trainer တယောက် ကို train trainer တယောက် ကစပြီးတော့အခု training ပြရမယ်ဆိုလို့ရှိရင် tech community သူ့ရဲ့ profile တွေကိုစပြီးတော့ mix up ပြီးပေါ့နော်အဲ့လို mix up နေတဲ့အချိန်မှာသူပြောနေတဲ့ဒီ trainer တယောက်ပြောနေတဲ့စကားတွေရဲ့အမူအရာသူ့ရဲ့သုံးထုံးတွေကိုလေ့လာခြင်းအပြင်လည်းပဲဒီဆရာဟာတကယ် trainer ကဘယ်ဖြစ်နိုင်မဖြစ်နိုင်ဘူးလို့သုံးသပ်လို့ရမယ်လို့ပြောလဲနေဆရာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကိုအောင်သူရောပြောလို့ရဟုတ်ကဲ့ဆရာအော်ပေါ့သူ့ရဲ့ audience ကိုအရင်စိတ်ဝင်စားတာပေါ့နော်ဘာလို့ဆိုတော့ trainer ဆိုတာကဒီကို audience ကိုဘယ်လို audience နဲ့တွေ့ရမလဲဒါကိုရဲ့ကိုတင်မိမဲ့ကိုတင်မဲ့သူကို share မဲ့သူတွေကဘယ်လိုလူစားမျိုးလဲဆိုတော့တေချာစနစ်တကျတိထားပြီးွားလို့ရှိမှတေချာ training plan ကြီးကောင်းကောင်းပြင်ဆင်မယ်ဟောပေါ့ teaching methodology ကောင်းကောင်းပြင်ဆင်မယ်အဲ့အရာမျိုးအဲ့လိုမျိုးတွေကိုပြင်ဆင်ပြီးလှုပ်ဆောင်နေတာကတကယ်ကို trainer ကောင်းတယောက်ပေါ့နော်ပြောချင်တာတော့ preparation ကောင်းကောင်းပေါ့နော်ဆရာဟိုဟိုခုနကပြောသလိုလိုပဲ learning လည်းကောင်းတယ်တကယ်ကိုသူ့ရဲ့ teaching skills တွေလည်းရှိပြီမဲ့သူ့ရဲ့ audience ကိုစိတ်ဝင်စားပဲနဲ့သူတင်နိုင်နေဆိုဝုန်းသူဝင်တင်လို့ရှိရင် audience နဲ့ဟိုသူလည်းသူကတင်နေရ height တွေကိုတင်နေကိုရှိနေ audience ကြီးကအငယ်ပိုင်းလေးဖြစ်နေဒုက္ခပြဿနာရှိနေတယ်အဲ့စေတနာရှိတယ်ဟိုမနေ့ကဆိုနှလုံးသားရှိတယ်မရှိဘူးဆိုတာလည်းအဲ့ဒါနဲ့ဆိုင်တယ်ပေါ့နော်ဆရာโอเคကျေးဇူးအများကြီးတင်ပါတယ်ကိုအောင်သူရောတော့ဟိုဆရာမတယောက်ပေါ့နော်ဘာလဲဆိုအဲ့ဒီဟာပေါ့ကိုကို confidence မရှိရဆရာဘာဖြစ်လဲဆိုတော့ comfortable မဖြစ်ဘူးကျွန်တော်လည်းတွေ့ဦးရလားအချို့ဆိုအင်္ဂလိပ်စကားအရင်ပြောကောင်းတယ်အဖြူတွေပဲတက်တင်တာပေါ့နော်ကျွန်တော်လည်းအဖြူဆိုဟိုအရှေ့တိုင်းနိုင်ငံကြီးကဘယ်လိုကောင်းဆိုအထင်ကြီးကြတာတက်တင်တဲ့ခါသူတို့တင်နေဟာအင်္ဂလိပ်လိုကောင်းကောင်းပြောတတ်တယ်ဒါပေမဲ့ subject ပိုင်းမှာခိုင်မာတဲ့ခါကျတော့သူတို့ကပါဆို comfortable မဖြစ်ဘူးเนาะသူတို့ကသူတို့လည်း nervous ဖြစ်တာအဲ့ဒီခါမှာကြည့်ရင်းနဲ့ဒီလူကဒီ subject ကိုပိုင်နိုင်လားမပိုင်နိုင်လားဒီเจ้าတိလားမတိလားဆိုကျွန်တော်အကဲဖြတ်လို့ရသူကိုယ်တိုင်ကအဲ့လိုပေါ့နော်ဟိုချွေးပြန်ပြီးတုံတုံကြီးဖြစ်နေတယ်เนาะအဲ့ဒါမျိုးလေးရှိတယ်တချို့ကြလို့ရှိရင်ဟာဟိုတင်နိုင်လားဆိုတင်မယ်ပေါ့နော်အဲ့ဒီအဖြူဆိုအထင်ကြီးတဲ့ audience ရှိရတော့မျိုးတို့အဲ့လိုငားပြီးလဲလို့ရှိရင်တို့ကဟိုဝင်တော့တင်တာပဲတို့က confidence မရှိရတယ်တွေးရတယ်ပေါ့နော်အကျိုးဆိုအဲ့ဒါမျိုးရှိတယ်တော့က preparation ပေါ့နော် audience ကိုစိတ်ဝင်စားရတယ်ဟုတ်တယ်အဲ့ဒီ audience ကလေအဲ့တော့ audience ကိုစိတ်ဝင်စားဖို့ကျွန်တော်တို့ presentation scheme မှာစကားတစ်ခုရှိပါလို့personal touch ပေါ့နော် personal touch ဆိုတာလူတွေကိုသွားပြီးထိတာခြင်တာမဟုတ်ဘူးပေါ့နော် personal touch ဆိုတာအဲ့ဒီလူတွေအကြောင်းပြောမယ်အဲ့တော့ profile ပတ်တာဆိုလို့ရှိရင်ဟလာကဲပြောပါအောင်နော်ဒီကတော့ဘာနဲ့ပတ်သက်တဲ့ဟာပေါ့နော်ဥပမာ cherry ဦးကလူပါဆိုရင်အနာကြီးနဲ့ပတ်သက်တဲ့ဟာရောင်းမယ်ဆိုရင်ဘယ်လိုမျိုးရောင်းမလဲပေါ့နော်အဲ့ဒါမျိုးစိတ်ဝင်စားတာရေနောက်တစ်ခါကျတော့ဟလာချားတယောက်ပါလာဆိုအဲ့လူနဲ့ပတ်သက်ပြီးသူနဲ့ပတ်သက်ပြီးမိကွန်းလေးတွေမိတာအဲ့ဒီခါမှာဆိုလို့ရှိရင်တော့ personal touch လုပ်တယ်ပေါ့နော်အဲ့ဒီခါကျတော့အော်လူကြီးကငါ့ကိုပြောနေရပါဘာဟိုလူကလည်းငါ့ကိုပြောနေရပါဆိုပြီးတော့ပို့ပြီးတော့စိတ်ဝင်စားရပေါ့နော်။ကြောက်လို့ကျွန်တော်ကခုနပြောလို့ activist ကတော့ဟုတ်တယ်ကိုအားကိုရဒါပေမဲ့မိကိုနေတယောက်တည်းမေးတာမျိုးတယောက်တည်းဝယ်စကားပြောတာမျိုးမဖြစ်ဘဲနဲ့ပေါ့နော်။အားလုံးကိုစိတ်ဝင်စားဖို့ခုနဒီ audience အကြောင်းသိရဆိုနေမှာသူ့ရဲ့ profile ပတ်တဲ့ကမှာကျွန်တော်သူ့ရဲ့ဘာသာတို့လူမျိုးတို့လေးစားတမှုနဲ့ဆက်ဆံခြင်းရလေအဲ့ဒါကလည်းကိုကပါလို့ဆိုတော့ audience ကိုစိတ်ဝင်စားခြင်းတစ်မျိုးဖြစ်တယ်ပေါ့နော်။အဲ့တော့အဲ့ဒါတွေကအကုန်လုံးတိထားမယ့်ဟာပေါ့နော်။ဟုတ်ပါဗျာမြန်ရှိသေးတယ်နောက်တစ်ယောက်နှစ်ယောက်တော့ပြောပါဦး။မင်္ဂလာပါဆရာ။ဟုတ်ကဲ့
โอ้เอเชียดิอกูริมาดิเปียวต่อดาดิแลโหตั้งเนี่ยตะโพจ้าบาเลยปูพี่แล้วยังก้าวมาเลยเสียเอาตั้งเอ็มมี่ก็โหเอเชียเสียเสียมาดิเปียวดาเนี่ยไม่ดูดาเลยแทบเปียวจะมาเลยโหอดิก็ดิเสียตะอยากผิดพูดด้วยส่วนรู้สิเนาะกูโหเทรนเนอร์ก้องตะอยากผิดพูดส่วนกูตะยาไม่ดูดิเนี่ยปะตะไปแล้วตรุบาดิรู้จริงนี่แหละรู้อันนี้เลยส่วนนิสัยวันนี้โหหน้าถองไปยามเลยนะทุกทีเสียอาชีพมาตั้งโหสามตะเงินมาส่วนเสียบักก็นี่ตั้งโหเสียนี่ดิ information นี่ก็อยู่ราบ่เนาะกูโหเทรนนิ่งสเตย์อินฟอร์เมชั่นนี่อยู่ได้คามาดีลูริโอกูบลูมิวชิงกะกะมาเลยโหก้องๆบลูมิวตื่นอยู่ริโลอยู่อ่ะมาเลยสรเอาปูไปแล้วตีลาเมนรู้แท้มาเลยเสียโหถ้าดีพรีเพเรชั่นก้องจริงโหเปียวมาบ่เนาะคุณน่ะกูอ่านตัวเปียวตัวตัวไว้เช่นโอเคโหถ้าดีพรีเพเรชั่นก้องจริงโหเปียวมาบ่เนาะคุณน่ะกูอ่านตัวเปียวตัวตัวไว้เช่นโอเคเอ็กซ์เพคทีชั่นส์บ่เนาะอะไรเอ็กซ์เพคทีชั่นโหตีเอาจนเราเลิ
expectations อ่ะဟိုတချို့ training နေဆိုရှင် expectation ကို flip chat ထောင်ထားပြီးတယောက်ချင်းမေးတာပေါ့เนาะပြောပါအောင်ဒီ training တက်လို့ရှင်ပြီးသွားရင်ဘာမြန်ရမယ်လို့ညှော်လင်းလဲပေါ့เนาะဟိုတယောက်ကလည်းဘာမြန်ရမယ်လို့ညှော်လင်းလဲဆိုအဲ့လိုနှစ်ချက်သုံးချက်နဲ့ तू อ่ะ expectation တွေကိုရေးလိုက်ရောရေးပြီးလို့ရှင်အဲ့ဒီ expectation ရေးထားရဲ့ flip chat တွေလွတ်မပြစ်ဘူး तू อ่ะဘာလို့ဆိုအခန်းရဲ့နိုင်ရန်မှာပေါ့เนาะတိတ်နဲ့တေချာကတ်ထားတယ် training 3ရက်ဆို3ရက်ထိမပြတ်ဘူးဒီတိုင်းပဲကတ်ထားတယ်ကျန်တဲ့ဟာတွေတင်းလို့ရတယ်အဲ့ဒီဟာကိုသွားပြီးတော့မထိပါနဲ့ဆိုသူကအဲ့လိုပြောတာအဲ့ဒီကထားတာနောက်ဆုံးရဲ့အားလုံး training ပြီးပြီဆိုလို့ရှိရင်သူကအဲ့ဒါအစမှာအဲ့ဒါနဲ့စတယ်လို့အဆုံးသက်မှာအဲ့ဒါနဲ့အဆုံးသက်တယ်ဟောဒါ expectation ပေါ့နော်ဟလာ training တစ်ခုကိုဘယ်လိုပြင်ဆင်ရမလဲသိအောင်လို့လာတက်ပါလို့ပြောတယ်အဲ့ဒီဟာကိုရရဲ့လားအဲ့လူပေါ့နော်အဲ့လူကရရဲ့ဆိုသူက tick လုပ်လိုက်တယ်အဲ့လို tick လုပ်ရင်းလုပ်ရင်းလုပ်ရင်းနဲ့အားလုံးပြည့်သွားတဲ့အခါမှာအဲ့တော့ပထမဆုံးနေ့ကလုတ်ခဲ့တဲ့ expectation နေရာနောက်ဆုံးနေ့မှာလည်းတို့လိုချင်တာကိုရသွားဆိုဒီ training အောင်မြင်တယ်ဆိုပြီးသူက closing လုပ်တယ်ပေါ့နော်အဲ့ဒါကလည်းအစနဲ့အဆုံးပေါ့ teaching လုပ်ရဆိုတာ cycle တစ်ခုပဲပေါ့နော်စတဲ့နေရာကိုပြန်ရောက်အောင်သွားတာဒါတို့ရဲ့ methodology ပေါ့ဒါတွေကတကယ်ဒီနိုင်ငံတကာမှာရှိတဲ့ trainer တော်တော်များလည်းသုံးပါတယ်ဒါမျိုးတွေသုံးတယ်ကျွန်တော်လည်းအဲ့ဒါမျိုးပေါ့နော်စလုပ်လို့ရှိရင်တော့ expectation နဲ့စတယ်အဲ့လိုမျိုးကျွန်တော်တော့ဟိုမိတ်ဆက်နဲ့ expectation ကိုပြောခိုင်းနေတဲ့မှတ်ထားတယ်ပေါ့နော်စာရွက်တွေ့ရမှာပြီးလို့ရှိရင်အားလုံးပြီးတဲ့အခါမှာစာရွက်တွေ့ရမှာအဲ့ဒီမှတ်ထားတဲ့ခါတွေကိုချင်းပြောပြီးဒါရိုက်တာတွေရတာဟုတ်လားပေါ့နော်အဲ့ဒါမျိုးပြန်ရင်းနဲ့ကျွန်တော် closing လုပ်တယ် flip chart ကတော့တော်တော်သဘောကျတယ်ကျွန်တော်လဲတော့အဲ့ဒါဘာလို့ဆိုအားလုံး visual ပေါ့မြင်ရတယ်ဩငါတို့လိုချင်တာအားလုံးရသွားပါလားဆိုဒီ training ကိုကောင်းတယ်လို့ကိုကဟိုယူဆလို့ရတယ်ပေါ့နော်နောက်တစ်ယောက်လောက်ပြောပါဦးကဲဘာများရှိပြီလဲဟုတ်ချက်ပေါ်မှာတော့ရည်ရတဲ့ဆရာစံတန်မိုးတွေရှိရမယ်ဆိုတော့ဆရာမတယောက်ဟုတ်ပါခင်ဗျာဟုတ်ကဲ့ဩသူရဲ့ကိုယ်ပိုင် value တွေရှိရမှာပေါ့နော်ဟုတ်ကဲ့ဘယ်လိုဟာမျိုးပြောရလဲနော်အဲဥပမာမရည်ရဆရာမတော့ဘာလို့ဖြစ်ပြောဥပမာဟိုအချိန်မမှန်လာတာမျိုးအချိန်မှန်တာဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်အဲ့ဒီဟာပေါ့နော်ကျွန်တော်ပြောအချိန်မှန်တာပေါ့နော်အာကျွန်တော်ဒီ zoom နဲ့တင်အောင်မှာကျွန်တော်15မိနစ်လောက်ကြိုရောက်နေပေါ့နော်အဲ့တော့ကျွန်တော်တင်ရမယ့်နေရာဆိုလို့ရှိရင်ကျွန်တော်ပါလဲဆိုတော့အနည်းဆုံးနာရီဝက်တနာရီကျွန်တော်ဒီပထမဆုံးနေ့အထူးသဖြင့်ဒုတိယနေ့တွေပါလဲဆိုတော့နည်းနည်းဟိုနောက်ကျမှတော့လေပထမဆုံးနေ့ကတော့ကျွန်တော်နာရီဝက်တနာရီစောရောက်အောင်သွားအဲ့ဒါကိုယ့်ရဲ့ confidence level ကိုမြင့်စေနော်ဘာလို့ဆိုကိုယ်ကစောရောက်နေဆိုရင်အဲ့ဒီကျမှဖြစ်လာတဲ့ပြဿနာရှိရဲ့အာကိုယ့်ကိုယ်ကွန်ပျူတာက join လို့မရတာတို့နော်ကိုရဲ့အလားအတန်းမထွက်တာလို့ speaker အဲ့ဒီပြဿနာတွေဖြေရှင်းလို့ရတယ်နောက်တစ်ခုကဘာလဲဆိုတော့ trainer ကနီးတော့မှကတ်ပြီးရောက်လာပြီးဟိုရုံးသုံးကားနဲ့အဲ့ဒီမှာအစာအုပ်တွေဖွင့်ကွန်ပျူတာကိုဖွင့်ကွန်ပျူတာဖွင့်လို့မရမိလူတွေမြင်ရတဲ့ impression ကတော်တော်လေးကိုကြားတယ်ပေါ့ဒါကြောင့်မို့ကျွန်တော်ကသတိပေးနေတာ trainer ဆိုစောစောသွားပါပထမအထူးသဖြင့်ပထမဆုံးနေ့ပေါ့နော်နာယူဝက်တနာကြီးလောက်စောရောက်နေဖို့လိုတယ်ကျွန်တော်ကတော့အနည်းဆုံးနာယူဝက်စောရောက်တယ်အဲ့ဒီနေရာနေရာမသိတဲ့နေရာဆိုပိုဆိုးတယ်ပေါ့နော်အဲ့ဒီနေရာကိုဆော့ရောက်အောင်သွားတယ်ဘူးမမရောက်သေးအခါကြီးကျန်ကျွန်တော်ရောက်မှခန္ဓာကဖွင့်ပြရရရှိတယ်နော်အဲ့ဒီယုံရလူတွေပေါ့နော်ဒါမှမဟုတ်ဟိုတယ်မှာအဲ့လိုကိုသွားတယ်ဒါကိုယ့်ရဲ့ impression ပဲနော်အဲ့ဒီဟာအရေးကြီးဆုံးပဲအထူးသဖြင့်ပထမဆုံးနေ့မှာအဲ့လိုဗီဒီယိုကပြလို့မရဘူးဟိုတည်းကအတန် sound system ကပြဿနာရှိနေတယ်အဲ့ဒါမျိုးဆိုရင်ကိုကအမ်တန်ဒုက္ခရောက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကြိုသွားခြင်းရလေဒါဟိုလိုအပ်တဲ့ဟာတစ်ခုပေါ့နော်အချိန်နဲ့ပတ်သက်တယ်နောက်တစ်ခုတော့ဘာပြန်ရှိလဲနောက်ဆုံးတစ်ခုလောက်ပေါ့နော်ဟုတ်ကဲ့ဆရာတစ်ခုပြောချက်ပြမယ်ဟုတ်ဆရာဟောလေးစိတ်
အဲ့လိုလာပြောတဲ့တဏ္ဍာရှိဘူးတယ်ဘာလို့လဲဆိုတော့သူတို့ကအဲ့လိုလိုက်ကြည့်နေကိုနော်အဲ
เออกูอ่ะกูงาวัชชิ่งลงไม่มากว่านี้ลงนี่มาเว้ยสุดตั้วลงไม่อยากอูตีชะอวยซ่าๆเปลี่ยนเส้นตั้วว่ะเปล่าแม้สเกลลงอ่ะซ่าวะเนาะพรีพาเรชั่นเนี่ยจนเราเปล่าล่ะดีซ่าวเท่ามาเลยป่าไอ้ซ่าวก็ตะโบจ้ะคือโกเนี่ยเลตลอดไต่เส้นเลยตัวเปล่าเมนเทอร์ฮาเซ่บ่เนาะจนเราดีโลสเกลลงนี่ถั่วพี่แล้วช้อชูเนี่ยนานๆอีดั้นบอกรู้ยาตัวจนเราไอ้ไม่ติงเงินญามากูอ่ะกูเปล่าจี้นี่โหลจนเราดีโลถั่วตาเทรนนิ
ပြောရင်တော့အများကြီးပေါ့နော်ကျွန်တော်ဆုံးမှာမဟုတ်ဘူးဒါပေမဲ့ဒီသင်တန်းမှာတော့ဒီလောက်နဲ့ပဲကျွန်တော်ညီမရက်လိုက်နော်အဲ့တော့ trainer လုံးမယ်ဆို competency ဆိုတာပါဆိုတော့ရှိရမယ်နော်အရေးချင်းရှိတယ်ပေါ့နော်ဘာတွေလုပ်ရမလဲဆိုရင်လုံဆောင်ရမယ်ရှိရယ်နောက်တစ်ခါပါဆိုတော့ TNA ပေါ့နော် training need assessment လို့ကျွန်တော်တို့ခေါ်တယ် TNA လို့အတူတူခေါ်တယ်ပေါ့နော်ဘာလို့အဲ့လို training လုပ်မှာလဲကိုတင်မဲ့ training ဟာကို design လုပ်ရပြင်ဆင်တာပေါ့နော်နောက်ပြီး training objective เนาะကျွန်တော်မနေ့ကဟိုပြောသလိုပဲ objective တွေဘယ်လိုရေးမလဲပေါ့ဒီနေ့လည်းကျွန်တော် handout တစ်ခုပို့လိုက်တယ်မနေ့ကပြောတယ် blonde taxonomy ပေါ့เนาะအဲ့ဒီကနေပတ်သက်တဲ့ handout တစ်ခုကျွန်တော် PDF file လေးတစ်ခုပါပို့တာပေါ့ဖတ်လို့ရအောင်လို့အဲ့တော့ဒါကတော့ကျွန်တော် day 2မှာသင်ပေးရတယ်ဖြစ်တယ်အဲ့ဒီမှာသင်မှာ number 1ကပါဆိုတော့ training တစ်ခုကိုကောင်းလုပ်ချင်လို့ရှိရင် number 1က training မှာ preparation ပေါ့เนาะအဲ့ဒါအမှန်တန်အရေးကြီးတယ်ခုနအချိန်စောလာတာလည်း preparation ပဲအကျန်နေရလောက်တော့လေ preparation ပဲကျွန်တော်ဒေါက်တာအောင်ထွန်းတက်ကိုကြိုက်တာတခုရှိတယ်ဗျာ तू तू ဘာမှလည်းမသိဘူးပြောတော့ तू ကပါ तू ခေါ်ပြောဝဲတခုသွားတော့မယ်ဆိုရင်ねခေါ်ပြောဝဲမှာပေါ့နော် तू လောက်တဲ့ powerpoint ကို तू stick ခဲမှာ memory stick ခဲမှာတိတ်သိမ်းတာရတယ်အဲ့ဒါနီးတော့မှပေးတယ်ပေါ့နော်အဲ့ဟို computer တက်ရမဲ့လူကိုဒါ तू ဒီနေ့ပြောမယ့်အကြောင်းအရာဆိုဘာလို့ဆို तू ကတစ်ချိန်လုံးနဲ့သူ့ရဲ့ powerpoint ကိုမတင်မချင်းတနေတာတနေတာနော် तू ပြောစကလုံးအဲ့ဒါတော့ကြာတာနေကျွန်တော်လည်းအဲ့လိုပဲကျွန်တော်မင်းညားဒါပြပြချင်းကျွန်တော်ဟိုသူများအဲ့လိုနားလုံးမရအောင်ကျွန်တော်ချက်ချင်းမနေ့ပြန်သင်မင်းအောင်ဟိုခုန recap ဘာတွေလောက်အောင်မလဲဆိုတော့ချက်ချင်းကျွန်တော် slide 5 6ကြိုယူပြီးတော့ကျွန်တော်တင်ရတယ်နေ့လုံးမရအောင်စလုံးတွေဘာတွေအစားကျွန်တော်ပြင်ဆင်တယ်ပေါ့နော်နောက်တစ်ခါကျတော့ဘာလဲဆိုတော့report လုပ်ရတယ်ပေါ့နော်အဲ့တော့ report လုပ်တယ်ဆိုတာနောက်ဆုံးအဆင့်ပေါ့နော်အဲ့တော့ number 1ကဒီဟာ ID model လို့ခေါ်တယ်ကျွန်တော်ပထမဆုံးရက်မှာပေးထားတယ်ပေါ့နော်အဲ့တော့ဒီမှာ training သင်မှုတဲ့လူတွေ HR တွေ HRD တွေအများကြီးပါတယ်ပေါ့နော် analysis ဆိုတာဘာခေါ်လဲဆိုတော့ training need analysis TNA လို့ကျွန်တော်ခေါ်တယ်အဲ့အဲ့လိုပါတဲ့တဲမှာလူတွေထဲမှာပေါ့နော် TNA လုပ်ဘူးတဲ့လူများရှိလားမသိtraining ပေါ့နော်မနေ့က trainer training တင်းတဲ့ trainer တွေပါတယ် HR တို့ HRD တို့ပေါ့နော်လုပ်နေ TNA ကိုလုပ်ဘူးရောနော်ဘယ်လိုများလုပ်လဲ train TNA ပေါ့ကျွန်မတို့ကပထမအဆုံးပေါ့နော်ဒီ evaluation form လေးပို့လိုက်တယ်ပေါ့အခုလက်ရှိကျွန်မတို့ဒီ Asia ဒီ HR competency project တခုရှိတယ်ပေါ့ရှိရဲဆိုတဲ့အခါကျတော့အဲ့ဒီ project မတိုင်ခင်ကိုကျွန်မတို့ဒီ Asia group ခုလောက်မှာရှိတဲ့ HR တွေပေါ့နော်ကိုအဲဟိုဟာစာပေးကောက်လိုက်တယ်ပေါ့အဲ့စာပေးထဲမှာကျွန်တော်အသေးစိတ်ပေါ့တကယ်ကိုဒီ HR ဘိုင်းမှာမှာဒီ learning and development နဲ့ပတ်သက်လို့ရှိရင်ဘယ်လောက်ထိတည်ရဲဘာတွေတည်ရဲဆိုတော့ rating တွေတည်ခိုင်းတယ်ပြီးတဲ့အခါကျတော့ဘာတွေထပ်ပြီးတော့ learn လုပ်ချင်တယ်ခုမှ talent management နဲ့ပတ်သက်ရင်ဘာတွေတည်ထားရဲဘယ်လောက်ထိတည်ထားရဲအဲ့အရာတွေဟိုအသေးစိတ်ပေါ့နော်အသေးစိတ်လောက်ထားတဲ့စာပေးပေါ့အဲ့စာပေးဒါရင်ဟိုအလောက်ရှိတယ်ပေါ့ဆာမက်နာ10မျက်နှာလောက်ရှိတယ်အဲ့ဒါအချိန်ပေးပြီးဖြေရနိုင်ဘယ်လောက်ရှိပါအဲ့မှာကျွန်တော်တို့data ရလိုက်တယ်ပေါ့အဲ့ data ကိုမှမူတည်ပြီးတော့မှထပ်ပြီးတော့မှ planning data ဆီမောက် HR တွေပဲလုပ်လုပ်တာအာကျွန်တော်ကဟာသူက HR competency development project HR အတွက်ပဲလုပ်တာ okay okay အာကျွန်မနာမည်မတန်တန်ဆီလာဩဟုတ်ကဲ့ဘေးကင်မီရလိုက်အာကျွန်မနေဆန် IQ MM မြန်မာပါဩဟုတ်ကဲ့โอเคครับเจซูมายได้มาเนาะ steering ลงไปแล้วก็บดุเมียนชื่อเลยมี TNA หลุดตาเลย training analysis อ่ะအဲ့တော့အဲ့ဒီဟာလေအမတန်အရေးကြီးရေကျွန်တော်တို့ training တစ်ခုကိုပေးလိုက်ပါဆိုကျွန်တော်တော်တော်များတွေ့ဘူးတဲ့ခါမှာပေါ့เนาะ training လိုချင်တယ်ဆိုတာဗျာပြဿနာဖြစ်နေရဒီ training ပေးလိုက်ဆိုအပေါ်ကနေလာတယ်ပေါ့เนาะအပေါ်ကနေဆိုကျွန်တော်တို့အဲ့ training ကိုဟိုပေးလိုက်ဆိုတော့ပေးလိုက်ကြတယ်ပေါ့เนาะဘာဖြစ်လို့လိုတာလဲဆိုတာမျိုးကိုပြောရဲလောက်တဲ့လူကနည်းတယ်ပေါ့နော်ခုနပြောရဲ training analysis ကို
Development needs, learning and development needs, so we call that the cool time. Two general
also individual evaluate လုပ်ပြီးတဲ့အခါမှာအဲ့ဒီ quality တွေမှာဖြည့်ရတယ်ဖြည့်ပြီးတဲ့အခါမှာကျွန်တော်ကပြီးလို့ရှိရင်ပါဆိုတော့အဲ့ဒီဝန်ထမ်းကိုဒါဆိုလို့ရှိရင်သူ့ရဲ့ performance ကိုပိုကောင်းလာအောင်ဒီ training တော့ပေးမယ်ဆိုပြီး HR မှတ်သားထားတယ်ဒါဒီပါလဲဆိုတော့ training assessment ရနိုင်တဲ့ data source တစ်ခုပေါ့နော်အဲ့တော့မှဒီဝန်ထမ်းကိုသူ့ manager နဲ့ HR ဒီလိုမှတ်ချက်ပေးထားတယ်ဒါဆိုငါတို့ဒီ training ပေးရင်ဒီဝန်ထမ်းကိုဒီ training ပေးရမယ်ဆိုပြီးတော့ကျွန်တော်တို့ကဘာဆို preparation လုပ်ရမှာပေါ့နော်အဲ့ဒါက training needs တွေပဲနော်ဒီနေ့ဆိုငါတို့လိုချင်တဲ့နေရာနဲ့ငါတို့ရဲ့လက်ရှိအနေအထားနဲ့ဘာတွေမှန်းဖြစ်နေလဲဆိုတာကိုရှာတာကိုကျွန်တော် training analysis လို့ခေါ်တယ်။ခုနဟိုဆရာမတယောက်ပြောသလိုပဲပေါ့နော်။အကိုကဘာဖြစ်လဲဆိုတာကိုလိုက်ပြီးတော့ကြည့်ရတယ်ပေါ့နော်။အရာဘာလိုချင်လဲနော်။ဘာဖြစ်လို့ဘာလို့လိုချင်တာလဲ။အဲ့ဒါတွေအများကြီးဖြစ်ရချို့ဆိုလို့ရှိရင်လည်းအများကြီးဖြစ်ရတယ်ရှိရပေါ့နော်။ survey လုပ်တယ်လို့ခေါ်တယ်နော်။အဲ့ဒီကကြောက် survey နဲ့တုံးတယ်။ဒါလည်းနီးလန်းတစ်မျိုးပေါ့။ချို့ကြောက်လည်း interview တုံးတယ်နော်နီလန်းပေါင်းစုံကျွန်တော်တို့ကတုံးလို့ရတယ်ချို့ကြောက်လဲ observation လုပ်တယ်ပေါ့နော်အဲ့ဒီနည်းနဲ့လုပ်ကြတယ်ဒါကတော့ training assessment လုပ်တာပေါ့နော်အဲ့တော့ကျွန်တော် trainer တယောက်ကိုကျွန်တော်တို့က training သင်ခိုင်းမယ်ဆိုကျွန်တော်ဆိုအမြဲတမ်းလုပ်တယ်နော်ကျွန်တော် training တခုအပ်ပြီဆိုလို့ရှိရင်ကျွန်တော်ကဘာလဲဆိုဘာဖြစ်လို့ဒီ training လိုချင်တာလဲဆိုကျွန်တော်ကမေးတယ်ဖြစ်နိုင်လို့ရှိရင်ကျွန်တော်အဲ့ဒီကဟို CEO တို့ဘောင်းနဲ့ကျွန်တော်သွားတွေ့တယ်တွေ့ပြီးလို့ရှိရင်ဘာဖြစ်လို့လိုချင်တာလဲလို့မေးတယ်မေးပြီးလို့ရှိရင်ကျွန်တော် head တွေနဲ့တွေ့ကျင်တယ်အဲ့ဒီသူတို့ training လွတ်မဲ့လူရဲ့ head တွေပေါ့နော်အဲ့ဒီကမှာသူတို့ရဲ့စကားကိုပြောတယ်ဒီ training ကျွန်တော်ကိုပြောထားတယ်ဒီ training နေသင်ပေးဖို့ဘာဖြစ်လို့ဒီ training နေကလိုတာလဲဆို head တွေနဲ့ကျွန်တော်စကားပြောတယ်အဲ့ဒီကမှာသူတို့ကထွက်လာပေါ့နော် communication skill ဆိုရင်ပြဿနာတွေရှိရဲ report တွေမှန်ပေးဘူးနော်သူတို့ကဘယ်လို report ပေးရမှလည်းမသိဘူးနော်တယောက်တယောက်လည်းဆက်ဆံရေးကအဆင်မပြေဘူးဆိုအဲ့ဒါတွေကကျွန်တော်ဘာလုပ်တာဆို training need assessment သွားလုပ်တာနော်အဲ့ဒီကကျတော့အဲ့ဒီတော့မှကျွန်တော် training တခုအော်သူတို့လိုချင်တာကဘာလိုချင်တာငါကဘာထည့်သင်ရမလဲဆိုတော့ကျွန်တော်ကသိရပေါ့နော်ဒါတခုဆိုလို့ရှိရင်ဒီထဲမှာလည်းပါပါတယ်မက်ကင်ဆန်လာသိတို့ IME ဆိုကျွန်တော်ကသူတို့ရဲ့ဒီ president လာမသိပေါ့နော် vice president နဲ့တွေ့ရအဲ့ဒီတွေ့ပြီးတဲ့ခါမှာ head တွေနဲ့ကျွန်တော်တွေ့တယ်တွေ့ပြီးလို့ရှိရင်သူတို့အဲ့ဒီသင်တန်းတက်မဲ့ဝန်ထမ်းတွေကိုကျွန်တော် survey form တခုစာမျက်နှာ၄-၅မျက်နှာလောက်ရှိတယ်ပေါ့နော်သင်ဘူးလားဒီသင်ခန်းစာတွေပေါ့နော်အရင်တော့ကဘာမှသင်ဘူးလဲ experience ဘယ်လောက်ရှိလဲအခုအလုံးမှာဘာတွေလိုအပ်နေလဲဆို form လေးတစ်ခုဖြည့်ခိုင်းတယ်အဲ့ဒီဟာကိုရတော့မှကျွန်တော်ကသူတို့တင်ခိုင်းတဲ့ training ကိုကျွန်တော်ကဒီဇိုင်းလုပ်ရတယ်နော်ဘာတွေထည့်တင်မလဲဘယ်လိုတင်မလဲဘယ်လို needs တွေတွေတင်မလဲဘယ်လောက်ကြာကြာတင်မလဲပေါ့နော်အဲ့ဒါမျိုးကျွန်တော်ကလုပ်လို့ရတယ်အဲ့ဒါ preparation နဲ့မှပါတယ်အဲ့ဒါမလုပ်ဘဲနဲ့ကျွန်တော်တို့ကဥပမာဆိုတော့လားဒီကောင်းတော့ရရပေါ့နော် communication skill ကွာငါတို့ step တွေမရှိသေးဘူးတင်လိုက်ပါအောင်ဆိုပြီးရောအကိုကတွေ့တဲ့ဟာပေါ့နော်စာအုပ်တွေလမ်းဒါမှမဟုတ်ရှင် internet ကနေ download သွားလုပ်မယ်ဆိုရင်တော့တခါကြောက်ရှင်သူတို့လိုအပ်တာနဲ့နော်ကိုပေးတာနေရလွဲချော်သွားနိုင်အဲ့ဒါပြဿနာအကြီးရှိတယ်ခုနပြောလို့တရားတယောက်ဟို audience ကိုနားမလဲရပေါ့နော် learner စီဘာလို့မှန်းမသိဘူးအဲ့ဒီကကိုပေးရတဲ့တလွဲရုပ်လုံးဖြစ်တဲ့အခါမှာကိုတင်နေတာသူတို့ရဲ့နှလုံးသားထဲမရောက်တော့အဲ့ဒီကကျရင်အဲ့ training ကအောင်မြင်တဲ့ training မဟုတ်ဘူးပေါ့နော်အမှန်တန်သိတာတဲ့ training တခုကဟိုသူတို့လိုချင်တာကိုကိုပေးနိုင်လားမပေးနိုင်လဲဆို expectation ပေါ့နော်အဲ့အရာမျိုးတွေကဟို name ဝက်လောက်ဆိုသိတာသွားပြီအဲအကြောင်းလို့ကျွန်တော်က trainer တယောက် training သင်မယ်ဆိုရင်ဒီနေ့ TOD မှာပြောစရာရှိတာကတော့ training assessment ကိုလုပ်ပါလို့ကျွန်တော်ကပြောချင်တယ်ပေါ့နော်လုပ်ပါဆိုတာဘာလဲဆိုတော့ဟိုအဲ့လိုကုန interview လုပ်လို့ရတယ် survey လုပ်လို့ရတယ် form တွေကိုယ့်ကိုပြင်ဆင်လို့ရတယ်အဲ့ဒီ form ကလည်းကျွန်တော်က TNA ကို amdan စိတ်ဝင်စားကျွန်တော်စီမှာ TNA စာအုပ်တွေအများကြီးရှိတယ်အဒေါင်းလုဒ်လုပ်ရင်အင်တာနက်ကကြည့်ရတခုမှပြည့်စုံတာမရှိဘူးပေါ့နော်အဲဒါကြောင့်မလို့ကိုလိုအပ်ချက်နဲ့ကိုက်ညီရတော့လုပ်ရတယ်နောက်တစ်ခါမနေ့ကမက်ကီတီပြောလို့ပေါ့နော်တက်နိုလော်ဂျီဆိုတာတချို့ကျတော့လဲ software တွေတုံးတယ်အဲ့ဒီ software တွေနဲ့ DNA တွေကိုလုပ်ကြတာအဲ့ဒါတော့ချို့ဆိုရောင်းတာပေါ့နော် zero နည်းနည်းကြည့်ရ HRIS နဲ့သူတို့တွဲလုပ်ထားတယ် Human Resource Information System ပေါ့နော်အဲ့ဒါတော့ကိုလိုချင်တာကိုပြောပြရတယ်ကျွန်တော်လုပ်ဦးတဲ့အထက်မှာတော့ပြပြီးတော့ effective မဖြစ်ဘူးဘာလို့ဆိုတော့customize မဖြစ်လို့ပေါ့နော်သူတို့လိုချင်တာနဲ့ကိုလိုချင်တာပေါ့အဲ့ဒီဟာတွေနဲ့လေကျွန်တော်သုံးရင်းနဲ့ကို organization အတွက်လိုအပ်တဲ့ training needs တွေထွက်လာတယ်နောက်တစ်ခါကျွန်တော်တို့ကအဲ့ဒါကြီးသင်မယ်ဆိုရင်တော့ဟိုကျွန်တော်အကြံပေးချင်တာ trainer တွေကိုသင်ပါဆိုပြီးတော့တစ်ချိန်ကောက်ကင်ကတဲ့ခေါင်းစဉ်ရာတိုင်းကျွန်တော်တို့က training တစ်ခုကို prepare လုပ်လို့မရဘူးတစ်ခါရလို့ရှိရင်ကျွန်တော်တို့အဲ့ဒါဘာပဲခေါ်ဆိုတော့ဟို chef course လို့ခေါ် chef ဆိုတာဆင်ပေါ့နော်ကျိုးကလည်း box course လို့ခေါ်တယ်စာဘူးရဲထည့်ထားတဲ့ဟာပေါ့နော်စင်ပေါ်ကနေတွေ့ရတခုအစင်းစင်းလောက်ထားပြီးတော့ကိုကောက်ဆွဲပြီးတော့တင်လို့မရအောင်တကယ်အောင်မြင်တဲ့ training လုပ်ချင်ရင်တော့ကျွန်တော်က training assessment ခုနပြော TNA ကိုလုပ်ဖို့လိုတယ် TNA ကလည်းဘာမှမကက်ဘူးလားအဲ့ဒီတက်မဲ့ဝန်ထမ်းတွေနဲ့တွေ့သူတို့ရဲ့ head တွေနဲ့တွေ့ HR နဲ့စကားပြောအဲ့ဒါဆိုရင်ကိုက information တွေအများကြီးရပြီးတော့
ကိုလုပ်ချင်တဲ့ design ကိုလွယ်လွယ်ကူကူနဲ့ training ကိုကိုကဘာစတင်မလဲဘယ်နေရာမှာဘာတင်မလဲတို့ကဘာလုပ်ချင်လဲဆိုတာကိုတို့ရဲ့ပြဿနာတွေကဘာလဲဆိုတာတွေ့လာရင်ကိုယ့်ရဲ့ course ကို design လုပ်ရတာအမှန်တန်အဆင်ပြေပြီးသူနဲ့ကိုယ်နဲ့စီးပွားကိုက်တယ်ပေါ့နော် harmony ဖြစ်တယ်ဒါက course တစ်ခုချင်းကိုလုပ်တာပေါ့နော်တကယ်လို့မြန် organization တစ်ခုလုံးကိုလုပ်မယ်ဆိုတော့ခုန technology ကအမှန်တန်အရေးကြီးတယ်ပေါ့နော်အဲ technology ကိုကျွမ်းကျင်တဲ့ application ရှိရှိမရှိ advanced excel ကိုတတ်တဲ့ assistant တယောက်တော့လိုတယ်အဲ့တော့ဘာလဲဆိုတော့ number 1ကတော့ organization ရဲ့ level ပေါ့နော် organization တစ်ခုလုံးကဘာဖြစ်ချင်တာလဲအဲ့ဒါက operation ဆိုတာ department level ကဘာဖြစ်ချင်တာလဲခုန individual level ကဘယ်လို training တွေလိုတာလဲပေါ့နော်အဲ့ဒီသုံးကိုကျွန်တော်က match ဖြစ်အောင်လုပ်မှာ organization တစ်ခုလုံးလိုတဲ့ training တွေထွက်လာတယ်ဒါကတော့ HR အတွက်ပါခုနကတော့ကျွန်တော် trainer အတွက်ပြောတာ organization တစ်ခုလုံးရဲ့ level ဆိုတော့ကျွန်တော်ပြီးခဲ့တဲ့ဥပမာလိုပဲပေါ့နော်ကျွန်တော်လုပ်ခဲ့တဲ့ telecommunication company မှာဆိုရင်သူကဘာလို့ဆို organization ရဲ့နောက်နှစ်မှာဒီ company ကဒီနိုင်ငံမှာ number 1 revenue earn တာဖြစ်ရမယ် revenue ကသူများနဲ့ရှင်းလိုက်ရင် number 1ဖြစ်ရဆိုတာပတ်စံများများရအောင်ရှာမယ်ပေါ့နော်နောက်နှစ်ကိုအဲ့လိုပြောတာသူ့ရဲ့ objective အဲ့ဒါကိုရဖို့အတွက်ကျွန်တော်ကဘာလို့ဆို strategy workshop ဆိုတာလုပ်တယ်နော် head တွေရဲ့နောက်တစ်ခါ manager တွေရဲ့ ceo ရဲ့အရိယာတွေနဲ့ trainer တယောက်ကိုငှားရဲပေါ့ငှားပြီးတဲ့အခါမှာကျွန်တော်တို့ကတနေရာကိုသွားပြီးတော့ strategy workshop လုပ်တဲ့အခါမှာနောက်နှစ်အတွက်ရည်မှန်းချက်ဒါတော်တော်များလုပ်ပါတယ်နော် management retreat လို့ပေါ့နောက်နှစ်အတွက်ရည်မှန်းချက်ကဘာလဲဆိုတော့ပတ်စံအများဆုံးရှာနိုင်တဲ့ company ဖြစ်ရမယ်အတိုင်းကလုံးပါနံပါတ်1အဲ့ဒီအခါကျတော့အဲ့လို CEO ကတွေနဲ့အားလုံးကချလိုက်တဲ့အခါမှာ department level ရောက်တဲ့အခါမှာပတ်စံအများဆုံးရအောင်လုပ်ဖို့မလုပ်မလဲနော်အဲ့တော့ marketing department လည်း marketing များလုပ်ရမယ်CS ကလည်းမများရောင်းရမယ် product department ကလည်း product အသစ်တွေတီထွင်ထုတ်လုပ်ရမယ်ဆိုအဲ့လိုဟာတွေသူတို့ထွက်လာတယ် operational level ဘာ training တွေလုပ်မလဲเนาะအဲ့မှာသူတို့လိုအပ်တဲ့ training တွေထွက်လာတယ်ပြီးတော့ individual level သူတို့ဌာနမှာရှိရတယောက်ချင်းအောင်ဘယ်လို training တွေလုပ်မလဲဆိုတော့ training needs တွေထွက်လာတော့မှကျွန်တော်တို့အဲ့ဒါကို consolidate ပေါ့เนาะလုံနာမောင်းတစ်ထောင်လောက်ကိုလိုရလိုတော့မလိုဘူး exact ကျွမ်းကျင်တဲ့လူဆိုတော့မြန်တာပေါ့လေเนาะအားလုံးကိုအဲ့တဲ့ထည့်ပြီးတဲ့အခါမှာကျွန်တော် training တွေထွက်လာတယ်အဲ၃ခုပဲကျွန်တော်ကခွဲလိုက်တယ်အဲ့ဒီ training မှာနံပါတ်၁ကတော့ဘာလဲဆိုတော့ soft skill ပေါ့နော်ဘာလို့မလဲနံပါတ်၂က technical skill ဘာလို့မလဲနောက်တစ်ခုကတော့ language နိုင်ငံခြားသားပိုင်တဲ့ company ဖြစ်နေကြအောင်မလို့နိုင်ငံတကာနဲ့ဆက်သွယ်ရမှာဆို language လိုတဲ့ဟာရှိတယ်နော်အဲ့ဒီ၃ခုကိုခွဲခြားပြီးတဲ့အခါမှာကျွန်တော်တို့ကတစ်နှစ်လုံးအတွက်ပေးရမယ့် training တွေထွက်လာတယ်နောက်တစ်ခုကကျတော့ဘာလဲဆိုတော့ budget ထွက်လာတယ်ဘယ်သူတွေဘာ training တက်ရမယ်ဆိုရယ် train တက်ရမယ့်လူတွေစီး calendar ပေါ့ training calendar လို့ခေါ်တယ်အဲ့ဒါထွက်လာဒါတော့ organization တစ်ခုလုံးမှာလုပ်တယ် training need analysis ပေါ့နော်အဲ့ဒီဟာတော့ကျွန်တော် interview နဲ့လုပ်တယ်နောက်တစ်ခါကျတော့ဘာလို့ဆိုတော့ကျွန်တော် meeting တွေ head တွေနဲ့လုပ်တယ်ပြီးတော့ survey ပေါ့နော် form တွေဖြည့်ခိုင်းတယ်သူတို့ရဲ့ step တွေရဲ့နာမည်ကိုကျွန်တော်ကပေးလိုက်ပြီးတဲ့အခါမှာအကွက်၃ဝက်မှာဖြည့်ခိုင်းတယ်ဘာ training တွေလုပ်မလဲပေါ့အဲ့ဒါပြီးတဲ့အခါမှာကျွန်တော်က budget နဲ့နိုင်ငံခြားလှုပ်ရမယ်လို့ရှိတယ်ကိုပြည်တွင်းမှာလှုပ်ရမယ်လို့ရှိတယ်ဟလာဟိုဒါမှမဟုတ်ရှင် trainer ငှားရမလား internet နဲ့ပဲလုပ်မလားဆိုရယ်စုံပြည့်စစ်တွေအားလုံးကြာပြီးတော့training calendar ပေါ့ဟလာဘယ်တော့ဘယ်သူနဲ့မလုပ်မယ်ဆိုတာထွက်လာတဲ့အခါမှာ training ကိုကျွန်တော်အစီအပြေနဲ့ run လို့ရသွားပါဘောเนาะကျွန်တော်ပါဇက်ကပြောတော့ခဏလေးပေါ့5မိနစ်10မိနစ်လောက်အဲ့မဲ့တကယ်လုပ်ကြည့်တဲ့အခါမှာဒါတော်တော်ခက်ခဲလုပ်ရတဲ့တခုပေါ့เนาะဒါကတော့ organization တခုလုံးနဲ့ပတ်သက်တဲ့ HR နဲ့ဆိုင်တဲ့ဟာ trainer အနေနဲ့ဆိုရင်တော့ကိုယ့်ကိုဒါတင်မှာဆိုတိုင်းကျွန်တော်တို့ကတင်လို့မရဘူး preparation မှာအဲ့ဒါလည်းလုပ်ဖို့လိုအပ်ချက်တခုလို့ပြောချင်တယ်ဘောเนาะအဲ့တော့အဲ့ဒီ training need assessment ကိုဘယ်သူများလုပ်မလဲဆိုတော့အပြင်လူငားလို့ရတယ်ဒါမှမဟုတ်လို့ရှိရင် trainer ကိုယ်တိုင်လုပ်တယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့က trainer ကိုယ်တိုင်လုပ်တယ်ဟာပေါ့အဲ့တော့ performance problem ဘာတွေရှိလဲကျွန်တော်ကဘိုင်းတစ်ခုကနေပြီးတော့ငားတယ်ငားတဲ့အခါကျတော့ကျွန်တော်ကဘာလုပ်ရလဲဆိုတော့ပေါ့နော်အာသူတို့က customer service training လုပ်ခြင်းတယ်ဘာဖြစ်လို့လဲလို့မေးရတယ်ပေါ့နော်ကျွန်တော်က customer service ဆိုအများကြီးရှိရင်ကျွန်တော်မှရေးပြီးသားတယ်ပေါ့နော်တော့တင်လို့မရအောင်မိကုန်းတစ်ခုတော့မရဘာဖြစ်လို့လိုချင်တာလဲဆိုအဲ့ဒီမှာတရားပြောရဲပေါ့နော်ကျမတို့စီက step တရားပေါ့နော် ban on customer လာရင်ねမျက်နှာအောင်မကြည့်ဘူးမင်္ဂလာပါလို့ပြောလိုက်တယ်ပေါ့နော်အဲသူပြောတဲ့ပြဿနာပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့သွားပြီးတော့အာအဲ့ဒီပြဿနာဘာဖြစ်လို့ဖြစ်တာလဲဆိုပြီးတော့ကျွန်တော်တို့မှာစူးစမ်းထောက်လန်းရတာရှိတယ်အဲ့ဒီဝန်ထမ်းတွေနဲ့လည်းစကားပြောရတယ်သူတို့နဲ့ထိတွေ့နေတဲ့လူတွေနဲ့လည်းစကားပြောရအဲ့တော့မှဩသူတို့ရဲ့ပြဿနာကဒါပါလားဆိုတာသိလာတခါလေကြလို့ရှိရင်ပြတဲ့ပြဿနာ training လို့တာမဟုတ်ဘူးတခြားဟာလို့နော်အဲ့ဒီဝန်ထမ်းတွေကအရင်တော့ကလည်း customer service training ပေးထားပြီးသားသိပြီးသားဘယ်လိုလုပ်ရမလဲဆိုတော့အားလုံးဒါပေမဲ့သူတို့လို့တာ training မဟုတ်ဘူးသူတို့ကဘာလို့နေရလဲဆိုတော့ motivation လို့တာနော်အဲ့တော့အဲ့
ไอ้ห่าโทรนนิ่งตั้วไปเลยสิปะสั่นกุเชิงกุเอาไว้อัดติมั้ยเออปะปี้แลดีไดมั้ยนี่มาบาโลเลยซอจนตีนจนปะสั่นย่าเราบ่จนลุบไปเลยย่าไดมั้ยจนตะมินิกาไอ้หลูมีเลยจองมุตรุอ่ะตรุเยสตราจิวตะမျိုးเปียงลุบเลยจองมุเปอร์ฟอร์แมนซ์กะปูบี้ก้าวลาเลยโบยเรจนเราเลยสะสั่นเยปูก้าวเลยเออบาเลยซอจนอ่ะปะสั่นโหปี้ไดตีนมาหมอกูบ่เนาะจนมาซิสเต็มตะคู่ရှိတယ်สนิทตะคู่ရှိတယ်ဆိုရဲဟာတခုကိုကျွန်တော်ကအမျက်ရလိုက်တယ်ပေါ့เนาะအเจ้าမလို့ training တင်မယ်ဆိုရင်သင်ခိုင်းတိုင်းမတင်ပါနဲ့ဟာကိုကသင်ရမယ်ဆိုဘယ်သူပဲဖြစ်ဖြစ် NGO ပဲဖြစ်ဖြစ် business ပဲဖြစ်မေးပါ why ပေါ့ဘာဖြစ်လို့လဲเนาะဘာဖြစ်လို့ဒီလိုဒါဒီ training ကိုပေးကျင်တာလဲအဲ့ဒီကမှာတွေ့လာလို့ရှိရင်တက်ဆိုင်ရဲ့လူတွေဖြစ်နေဝန်ထမ်းတွေအထိတွေ့ပါသူတို့ရဲ့လိုအပ်ချက်တွေကိုကျွန်တော်သိလာပါလိမ့်မယ်အဲ့ဒီကကြောင့်ရှင်ကိုက training ကို design လုပ်ရတဲ့ခါမှာပို့ပြီးတော့အဆင်ပြေလာပါလိမ့်မယ်เนาะတခါကျရင် technology အစ်စ်ပေါ့เนาะသင်ရတာရှိတယ် technology သင်ရတယ်အမှန်တန်ခက်တယ်ဟုတ်ကဘန်နေဆိုရင် software ပြောင်းတယ်ပေါ့နော်အဲ့ဒီခါမှာအဲ့ဒီ software ကိုသင်ရတယ်ရှိတယ်နောက်တစ်ခါကျတော့ဘာလဲဆိုတော့ opportunity ပေါ့ဟလာအစ်စ်ပေါ်လာတဲ့ဟာတစ်ခုမှာအဲ့ဒီအစ်စ်ကိုအမိလိုက်ဖို့အတွက် training ပေးရတယ်လေရှိကောင်းရှိနိုင်တယ်ပေါ့နော်ရောက်လို့ကျွန်တော်တို့မိရမှာ point ဆိုရယ်မိကွန်ဘာဖြစ်လို့ဒီ training ကိုသင်ကျင်တာလဲကိုက internal ကိုသင်ခိုင်းနေပြီပဲဖြစ်ဖြစ်ဟလာ external ကိုငားနေပြီပဲဖြစ်ဖြစ်ကိုက trainer ဆိုရင်ဒီမိကွန်ကိုကျွန်တော်တို့ကအတက် client လို့ခေါ်ရလူပေါ့နော်မိဖို့လူဒါကိုက training manager လုပ်တယ်ဒါပေမဲ့ကိုက trainer မနေ့ကပြောလို့လာတဲ့လူတွေထဲမှာရှိရဲ့ဆိုလို့ရှိရင်ကိုက HR အားဖြင့်ဝန်ထမ်းတွေကတော့ customer service training ပေးလိုက်กว่าလို့ဆိုရင်သူ့ရောပြန်မျိုးလူတွေဘာဖြစ်လို့ပေးကျင်တာလဲပေါ့နော်ဒါတစ်ချက်နောက်တစ်ခါပုတ်ဘူးက complaint တွေရလို့ဆိုရင်အောက်ခြေအထိဆင်းတွေ့ပါတွေ့ပြီးတော့မှကျွန်တော်က training ကိုဘာလုပ်ရမလဲဆိုတော့ design လုပ်ဖို့လိုပါတယ်လို့ကျွန်တော်ပြောကျင်တယ်ပေါ့နော်အဲ့တော့ဘယ်လိုလုပ်မလဲနော်အဲ့ဒီ training assessment ကိုဆိုရင်ခုနကနံပါတ်1က surveillance ကြားဘူးလားမသိဘူး surveillance ကြောက်ပါလေဆရာမင်းသိခါရဲ့ sapling နဲ့ sapling နဲ့မော်โอเคကျေးဇူးတင်နော် sapling ပေါ့မာလို့အဲ့ဒါဗမာတွေကခေါ်တယ် sapling လို့ခေါ်တယ် sapling ဆိုတာဟိုအခုလိုပြောရင်နေဒိန်းပေါ့နော်နေဒိန်းဆိုတာလူစိုးကိုနေပြီးတဲ့မှာဘယ်သူရှိလဲဆိုပြီးလိုက်ပြီးတော့ကြည့်နေရတဲ့လူပေါ့နော်ရက်ကွက်နဲ့ဆင်းပြီးတော့ဘယ်သူကတော့အရင်ပုံရောင်းနေဘယ်သူကတော့ဗာရောင်းမွေးစေဝါရောင်းနေပေါ့ကြည့်နေရတာအဲ့လိုပဲပွားပြီးတော့ကြည့်ပြီးစူးစမ်းတောင်းလိုက်ရတော့ surveillance လို့ခေါ်တယ်အဲ့တော့ကျွန်တော်ခုနပြောလို့ဟလာကျွန်တော် customer service training ပေးရဆိုကျွန်တော်သွားကြည့်တာဟာဘန်းနေပါဘလို့ဆက်ဆံလို့လေသူတို့ပြောတဲ့အတိုင်းပေါ့နော်မျက်နှာအောင်မကြည့်ဘူး customer ရှိရတယ်ဆိုရင်မင်္ဂလာပါလို့ပြောတယ်အဲ့တော့ customer အောက်တက်တက်နေအဲ့တော့ပို့ပြီး complaint လုပ်ချင်လာတယ်ပေါ့နော်အဲ့ဒါကပြဿနာသူတို့ရဲ့ behavior ပေါ့သူတို့ရဲ့ branch manager ရဲ့တွေ့တဲ့အခါဘာဖြစ်လို့လူဖြစ်ရတာလဲနော်အဲ့ဒီခါမှာသူရဲ့ပြဿနာအချိန်မူတွေခဏခဏဆင်းရတယ်မိသားစုနဲ့မတွေ့ရဘူးအဲ့ဒီခါမှာသူကအမြဲတမ်းလိုလိုစိတ်တူနေတယ်ပေါ့နော်အဲ့ဒီဟာဖြစ်ရတဲ့ပြဿနာပေါ့အဲ့ဆိုရင် training မလိုဘူးတခြားဟာတစ်ခုလုပ်ပေးရတယ်အဲ့တော့ကျွန်တော် training analysis ဆိုပြီးမှ training လိုလားမလိုလားကိုစဉ်းစားတာ training ကလိုချင်လဲလိုမယ်မလိုချင်လဲမလိုတခါကြီးကျတော့ training မပါတဲ့နီးနဲ့ဖြည့်ရှင်းလိုက်ရတယ်လေရှိတယ်ဥပမာဆိုတော့ကျွန်တော်တို့ကလာကိုရဲလင်းစီက step ဆရာကြီးဆရာမတွေကိုကျွန်တော်တို့ကဟလာဟို educational psychology training ပေးခြင်းတယ်ဆိုရင်အကိုကပိုင်ရှင်ဖို့လို့ပတ်စံတက်နိုင်လို့ပေးရဆိုတော့ကျွန်တော်လာပေးလို့ရှိရင်တော့ကျွန်တော်ကတင်ပါမို့မေးကြည့်မယ်ဘာဖြစ်လို့လူကျင်တာလဲအဲ့ဒါเนาะအဲ့ဒီခါမှာသူ့ကိုတာဝန်တစ်ခုပေးလိုက်မယ်ကိုယ့်ဆရာဆရာမတွေမေးကြည့်ပါဦး educational psychology ဆိုတာနားလည်လားအဲ့ဒီ educational psychology နဲ့လွဲမှားပြီးသူတို့လုပ်နေတာရှိလားအဲ့ဒါတွေကိုကဘာလဲဆိုတော့ surveillance အရင်လုပ်ရမှာเนาะအဲ့ဒီခါကျနောက်တစ်ခါကျတော့ဘာလဲဆိုတော့အဲ့လို surveillance သူတို့ရဲ့အပြုတ်မှုတွေကြည့်ပြီးတဲ့ခါမှာကျွန်တော်ဘာတွေ့လဲဆိုတော့ investigate အဲ့ဒီကနေရတော့ခုနဆရာမတယောက်ပြောတဲ့ questionnaire တုံးတယ်ကျွန်တော်တော့ interview တုံးတယ်သူတို့မေးခွန်းတွေထိုင်နေတယ်ပေါ့နော်ကျွန်တော်ဆိုမန်နေဂျာ58ယောက်နဲ့တွေ့ရတယ်အင်တာဗျူးတယောက်ကိုနာရီဝက်လောက်ကြာတယ်3 2လလောက်လုပ်ရတယ်နော်ဒီအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဟို organization ရဲ့ needs ကဒါဖြစ်နေပြီအဲ့ဒါဆိုရင်ကျွန်တော် training ဘာတွေလိုမလဲဌာနမှာ marketing manager နဲ့တွေ့ရတယ် head of marketing ပေါ့ head of sales နဲ့တွေ့ရတယ် head of HR နဲ့တွေ့ရတယ်တွေ့ပြီးတဲ့အခါမှာတို့လိုချင်တဲ့ training တွေကျွန်တော်ဌာနမှာတော့ဒီလိုလိုဖြစ်နေပြီနော်ပြဿနာလည်းရှိရဲ့တို့ရဲ့ဒီလိုဟလာဟို marketing မှာဆိုရင် customer အစ်စ်တွေမရှာနိုင်ဘူးဒါဆို marketing ကဘာလို့လို့လဲအဲ့လို interview ကတော့ကျွန်တော်က interview နည်းနဲ့သုံးတယ်ခုနကဆရာမပြောတဲ့ဆံမျက်နှာလောက်ရှိတဲ့ question တွေနဲ့လည်း survey လုပ်လို့ရတယ်ပေါ့နော်ဒါကတော့ investigate လုပ်တဲ့နည်းပေါ့နောက်တစ်ခုတော့ analysis အဲ့ဒါတွေအားလုံးရသွားပြီဆိုတော့ကျွန်တော်တို့ခုနပြောလို့ဟလာဟိုဒီ form တစ်ခုပေါ့နော် system တစ်ခုဒါမှမဟုတ်ရင် application နဲ့ထည့်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ကဘာဆို excel တွေဘာတွေထည့်ပြီးကျွန်တော်ဘာလို့လို့ရလဲဆိုတော့အဲ့ဒါတွေကို analyze လုပ်အောင်เนาะဘယ်သူတွေကဘာလို့ရလဲ
betana ba lu ra le bo no အဲ့ဒီ analyze လုပ်ပြီးကျွန်တော်ပြောတဲ့ categories ပေါ့ကျွန်တော်တို့ training ကို soft skill ဆို3လေးခုလောက်ခွဲလိုက်တယ်အဲဒါပေမဲ့ technical skill ကြတော့ဒါတို့ဌာနဆိုင်ရာကြောင့်ကျွန်တော်လုံးလုံးမရဘူး language ဆိုတော့ english စာလိုရလားဒါမှမဟုတ်လို့ရှိရင်တို့ရဲ့ဘာ language လိုရလဲဒါမှမဟုတ်လို့ရှိရင်ဟာဒီ IT နဲ့ပတ်သက်တဲ့ training လိုရလားအဲ့ဒါမျိုးကျွန်တော်တို့ categories ခွဲပြီးတော့ analyze လုပ်လိုက်တယ်ဒါနောက်တစ်ဆင့်ပေါ့နော်နောက်တစ်ခုကြတော့ပြီးတော့မှ report ပေါ့နော်ဘယ်ဌာနတော့ဘယ် training လိုနေပြီအတွေ့တာတော့ဘာတွေတွေ့တယ်ဆိုပြီးတော့ကျွန်တော်တို့က recommendation နဲ့ CEO တိတင်ရတယ်အဲ့ဒီကကြတော့ကျွန်တော်ကဘာထွက်လာလဲဆိုတော့အဲ့ဒီ training ထွက်လာတယ်ပေါ့နော်ဒါကတော့ organization တစ်ခုလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်လုပ်ရတဲ့ training နိ analysis ပေါ့တကယ်လို့ကျွန်တော်တို့ကဟာ training တစ်ခုတည်းအတွက်လုပ်မယ်ဆိုလို့ရှိရင်အဲ့ဒါကြီးလုပ်ရတာပဲနော်ပြီးလို့ရှိရင်ကျွန်တော် report တင်ရတယ်ကျွန်တော် customer service training မှာတော့ဓာရီဓာရီလိုတယ်ဒီပြဿနာရောက်မလို့ cost ကိုဒီလိုလုပ်ရပါတယ်ဆို cost content ပေးရတယ်နော် cost ကိုဒီလို design လုပ်မယ်ဆိုရအောင်report HR နဲ့ပေါ့เนาะအပြန်အလှန်ကျွန်တော်ပြောရတယ်ဒီခါလေးကြာလို့ရှိရင် customer training လို့ခေါ်တယ်ပေါ့เนาะ training ဆိုတာဒီ organization တစ်ခုတွေက staff တွေအတွက်လုပ်တဲ့ training မှာ email အဆောင်340လောက်ကျွန်တော်အသွားပြန်လုပ်ရတယ်အဲ့တော့မှနောက်ဆုံးချက်မှာ agree ဖြစ်တယ်เนาะဟောဒီ training ကဒါအတွက်လုပ်တယ်ဒါလေးရင်ထင်မယ်ဟိုကတော့မထည့်ဘူးပေါ့เนาะအဲ့ဒါမျိုးလေးကျွန်တော်နဲ့ပြည်ပြီးတော့မှနောက်ဆုံး training လုပ်တဲ့အဆင့်ကိုရောက်လာတယ်ဒါကိုကျွန်တော်တို့ကဘာလို့ဆိုတော့ TNA လို့ခေါ်တယ် TNA ဆိုတာ trainee analysis ဒါမှမဟုတ်ရင်assessment လို့လည်းခေါ်တယ်ပေးခြင်းတဲ့ training တစ်ခုကိုဟလာဒီခေါင်းစဉ်လေးတစ်ခုရအောင်ねပေးတာတဲ့ဆိုင် in depth ပေါ့နော်ဟိုအတွင်းနဲ့ဒီတိုက်ပြီးတော့ဘာဖြစ်လို့ဒီ training ကိုပေးခြင်းတာလဲဆိုတာသိအောင်လုပ်တာကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ training need assessment လုပ်တယ်လို့ခေါ်တယ်ပေါ့နော်အဲ့လိုလုပ်ပြီးပြီဆိုရင်ကျွန်တော် information ရပြီနော်ဒီ customer service training ကတကယ်ကိုလိုတာနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဘာတွေသင်မလဲဆိုရယ် design လုပ်တဲ့ခါမှာဘသူတွေကိုတင်ပါလဲ target audience เนาะအဲ့ဒီတဲမှာရှိရအပြင်က customer service ပေးနေလူတွေပဲတင်ပါလားဒါမှမဟုတ်ရှင်တခြားလူတွေရော security guard တွေရောအဲ့ training တင်ပါလားဒါမှမဟုတ်လို့ရှင်အဲ့ဒီမှာရှိတဲ့ဟဲ့လားဟိုတန်ရှင်းတွေရောတင်ဖို့လို့လားဒါမှမဟုတ် service ပေးနေလူတွေပဲတင်ပါလားအဲ့ဒါမျိုးတွေပေါ့เนาะတင်ဖို့အတွက်ကျွန်တော်တို့ကဟို target audience ကိုရှားရတယ်ကျွန်တော်ဆိုရင် customer service ကိုဒီလုံခြုံရေးကိုလည်းတင်ရအောင်နော်ဒီ cleaner အောင်လည်းတင်ရတာသူတို့ကလည်းဒါแท้ဝင်လာပြီဆိုသူတို့က image ကအရေးကြီးအောင်နော်အဲ့တော့ဘယ်သူကိုတင်ပါလဲဆိုတာအရင်ဆုံးဒါ who should attend ဆိုတာရှိတယ်နော်သူတို့ရဲ့ကျွန်တော်တို့ target audience ကိုရှားရတယ်နောက်ပြီးတော့ဘာလို့လိုရာလဲ needs ပေါ့နော်သူတို့ကနှုတ်မဆက်တက်လို့လား scale မရှိလို့လားဒါမှမဟုတ်သူတို့မှာရှိတဲ့ behavior သူတို့ရဲ့ attitude ကလိုနေတာလားအဲ့ဒါတွေကိုကျွန်တော်တို့ကဟိုရှာဖွေရတယ်ပေါ့နော်ဘာဖြစ်လို့လိုနေတာသူတို့ကိုယ်တိုင်ကနေရာမှားပြီးရောက်လာတာအဲ့ဒီက needs ကိုလောက်ပြီးတော့မှဘာရည်ရွယ်ချက်နဲ့တင်ပါလဲဆိုတော့ကျွန်တော်မနေ့ကပြောတယ် bloom taxonomy ပေါ့ customer service ကဘာတွေပါလို့မှတ်မိရုံပဲတင်ပါလား remember understand နားလည်အောင်တင်ပါလားဒါမို့ apply ကျင့်သုံးနိုင်အောင်တင်ပါလားပေါ့နော်အဲ့ဒီအဆင့်အောက်ဆုံးအဆင့်၃ဆင့်မှာကျွန်တော်ဘယ်နေရာသွားမလဲအဲ့ဒါ objective ကိုရေးရတယ်ဒီ training ပြီးလို့ရှိရင်ဝန်ထမ်းတွေအားလုံးဒီဒီကမ္ပဏီကချမှတ်ထားတဲ့ customer service ရဲ့ဟုတ်လား standard တွေကိုလိုက်နာဓာတ်သွားရမယ်ဆိုတော့ object နဲ့တင်ပါလားနော်ကျွန်တော်ခဏခဏဥပမာပြောပါရဲ Panasonic ဆိုပါတော့ဆိုသူ့စီမှာရောင်းတဲ့စည်ရေးဖြစ်ဖို့အတွက်နော်သူ့မှာဟိုဆက်ရတယ်ပေါ့နော်အဲ့တော့ customer တယောက်ကကိုယ်စီလာပြီးဝယ်မယ်လို့ရောက်လာလို့ရှိရင်တဲ့ဝယ်မွယ်ပေါ့လေ customer တယောက်လာကြည့်ပြီဆိုရင်တဲ့ခါကုန်းက15 degree ခါကုန်းအောင်အတိအကျပဲနော် standard standardized ဆိုရ15 degree ခါကုန်းအောင်တကယ်လို့မင်းကိုကအမားလုံးပြီလို့ကာဆက်တောင်းမယ်မယ်ဆို35ဒီဂရီခါချိုးပြီးတောင်းမယ်ဒါတို့ရဲ့ standardize အဲ့တော့အဲ့လို objective မှာရေးထားပြီးလို့ရှိရင် training ဆုံးသွားတဲ့အခါမှာအဲ့ဒီဝန်တန်းတင်နန်းတက်တဲ့တင်နန်းသား apply လုပ်ဖို့တွေ့သမျှ customer ကို customer ရှေ့ကိုလာရက်တာနဲ့35ဒီဂရီခါချိုးပြီးဟာနှုတ်ဆက်တက်တဲ့လူဖြစ်ရမယ်ဆို apply လုပ်နိုင်သွားမှာလားနော်အဲ့ဒီလိုလုံးတော့တင်ပါလားပေါ့နော်ကိုယ့်ရဲ့ objective ကိုရေးရမယ်ပြီးလို့ရှိရင်ဘာတွေတင်မလဲဘယ်လိုတင်မလဲဆိုပြီးကိုယ်ကဘာလုပ်ရမလဲဆိုရင်အဲ့ဒါကို design ဆွဲမယ်နောက်ပြီးတဲ့အခါမှာဘယ်လို evaluation လုပ်ပါလဲဒါကျွန်တော် evaluation ကြရင်တင်မယ်နောက်တစ်ခါ follow up activities ဘယ်လိုလုပ်ပါလဲပေါ့နော်အဲ့ဒီဟာကတော့လေ follow up activity ဆိုတာတော့ကျွန်တော်တို့က customer training လို့ခေါ်တယ်ကုမ္ပဏီတစ်ခုတည်းကတီးသန့်အပ်တဲ့ training မှာကျွန်တော်လုပ်လေလုပ်တာရှိရယ်ကျွန်တော်ရဲ့ customer service ပါတော်များကလုပ်လားမလုပ်လားမသိဘူးကျွန်တော်ကအဲ့ဒီ training ပြီးလို့ရှိရင်3လကြာတဲ့အခါမှာ
ကျွန်တော်သင်ခဲ့တဲ့ဟာတွေကိုဘယ်လိုများအသုံးချလဲကျွန်တော်သင်ခဲ့ရတယ်မှတ်မိသေးရဲ့လားကျွန်တော်သင်ခဲ့ရတယ်ကတို့အသုံးဝင်ရဲ့လားဆိုတော့ half day ပေါ့နော်နေ့တစ်ဝက် free workshop လုပ်ပေးတယ်ဒါကျွန်တော်ရဲ့ customer service ပဲကျွန်တော်ရဲ့ proposal ထဲမှာကျွန်တော်အမြဲတမ်းအဲ့ဒါထည့်ထားပေးတယ်ဟုတ်လား half day free workshop လုပ်ပေးမယ်ကျွန်တော်အားလို့ရှိရင်နော်ဒီ design နေနဲ့ကျွန်တော် training assessment ကိုကျွန်တော် free လုပ်ပေးမယ် follow up workshop လည်းကျွန်တော် free လုပ်ပေးမယ်အဲ့ဒီအခါကျတော့ဘာတွေတွေ့လာလဲဆိုတော့training ဆိုတာတင်သွားအောင်လည်းမပြီးဘူးတို့ကျွန်တော်ကပါဆို apply လုပ်ဖို့အတွက်အခွင့်အရေးပေးရမယ်နော်ကျွန်တော်ဆိုလို့ရှိရင်ပြောတာပဲပေါ့နော်ကျွန်တော် HR တော်တော်များအောင်အဲ့တော့တို့ training လွှတ်ပြီးလို့ရှိရင်ဘာတွေ follow up လုပ်လဲဆိုတချို့ဆိုရင်တချို့ manager တွေ communication block ကောင်းလဲဆိုတော့ကိုယ့် CIA ရှိရဲ့ staff ကို training လွှတ်လိုက်တာဘာ training လွှတ်လိုက်မှန်းမသိဘူးဘာတွေတင်လိုက်မှန်းလည်းမသိဘူးဘာတွေတင်ပြီးတက်လာမှန်းလည်းမသိဘူးပေါ့နော်အဲ့ဒီကဘလို့မှလည်း follow up လုပ်လို့မရအောင်နောက်တော့ training သည် HR တကူရဲ့တာဝန်ရှိတာမဟုတ်ဘူးနော်HR က training လွတ်ဆိုပြီး budget တွေအများကြီးနဲ့နေရာကောင်းမှလွတ်ပြီးတော့ပြန်လည်နေတဲ့ trainer ကfollow up မရှိဘူးဆိုအဲ့ training ကဘယ်တော့မှမအောင်ဘူး။ဒါမှမဟုတ်ကျွန်တော်က hotel တွေမှာတော့ကြားဘူးတယ်ပေါ့နော်။ဒီမှာလဲ hotel လူတွေလူပါတော့ hotel တွေမှာဆိုတော့အဲ့လိုရှိရလို့ကြားဘူးတယ်။စာအုပ်လေးတအုပ်နဲ့ပေါ့နော်။သင်ခဲ့တဲ့ဟာကိုဘလို့အသုံးချရဆိုတော့သူ့ရဲ့ supervisor အမြဲတမ်းအမှတ်ပေးနေလို့ပြောကြတယ်လို့နော်။ကျွန်တော်ကအဲ့ဒီဟာမျိုးကို supervisor ကိုဒီလို follow up လုပ်ပါဆို form လေးတော့ကျွန်တော်ကပေးဘူးတယ်။လုံလားမလုံလားတော့မသိဘူးပေါ့နော်အနည်းဆုံးတော့ supervisor တယောက်ကကိုယ့်အောက်ကလူကိုသင်တန်းလုပ်လိုက်လို့ရှိရင် तू ကသိနေရမယ်ငါလူကဘာသင်တန်းသွားတက်တာလဲဘာတွေသင်လာတာလဲအဲ့ဒီသင်လာတာတွေကို तू ကတကယ်ရောအသုံးချရလားနော်အဲ့ဒီအသုံးချရတွေရောငါတို့ရဲ့ကိုက်ညီရလားငါတို့ company organization ရဲ့ပတ်စံတွေအကုန်ခံလိုက်ရတာရောထိုက်တန်ရလား ROI လို့ခေါ်တာပေါ့ return on investment ရရလားဆိုတာအဲ့ဒါတွေကစစ်ဆေးနေမှာ training တစ်ခုလုံးကဘာလဲဆိုတော့ကျွန်တော်က cycle ပြည့်သွားတာပေါ့နော်တစ်ခုလုံးပြည့်တာအဲ့တော့ဘလို evaluation လုပ်မှလဲဘလို follow up လုပ်မှလဲအဲ့ဒါတွေကလည်းလေ့လာဖို့လိုတယ်ပေါ့နော်ညောင်းတော့ဒါ trainer သင်ယူနေတစ်ခုမဟုတ်တယ်မဟုတ်ဘူးကျွန်တော်ကတခြားဟာတွေကိုလည်းကျွန်တော်ပြောပြတာဖြစ်တယ်ပေါ့နော်အဲ့တော့ကြောင့် objective ကိုရေးတဲ့အခါဘလို့ရေးမလဲပေါ့နော်မနေ့ကလည်းကျွန်တော်ပြောပြီးပေါ့နော်မှတ်မိရုံပဲသင်မလား remember ရွတ်ပြတယ်ဘာတွေသင်လားလဲပြောစမ်းဆိုသူကတင်းတင်းသုံးလင်းကအကုန်ရွတ်ပြနိုင်တယ်ကိုယ့်ရဲ့ objective ကမှတ်မိရုံပဲဆိုတာအဆင်ပြေတယ် evaluation လုပ်လိုက်အဲ့ဆိုရင်အောင်မြင်တဲ့ training ကဒါပေမဲ့ understanding လားနားလည်အောင်သင်ပါလားကဲဟုတ်ပြီမင်းရဲ့ customer service training သွားတက်တယ်အဲ့ဆိုမင်းဘာတွေများနားလည်လာလဲပြောပါအောင်အဲ့ဒါ understanding ကို check လုပ်တာဒါမှမဟုတ်ရှင် apply အသုံးချပါလားအဲ့ဒါဆိုရင်ကျွန်တော်တို့ကြည့်ရမယ်ဘယ်လိုများအသုံးချလဲဆိုသူ့အမှတ်ပေးနေရအောင်အဲ့တော့သူတက်တဲ့ training နဲ့သူ့ရဲ့ performance ကိုကျွန်တော်က link လုပ်ထားအောင်အဲ့ link လုပ်ဖို့တော့ဘယ်သူမှတာဝန်ရှိတယ်ဆိုတော့သူရဲ့ဘာလဲဆိုတော့ immediate supervisor တွေမှာတာဝန်ရှိတယ်။အဲ့ဒီ immediate supervisor တွေကသူတို့ကိုဘယ်လို follow up လုပ်ပြီးတော့သူတို့ကိုဘယ်လို observe လုပ်ပြီးအမှတ်ပေးမလဲဆိုတာလည်းစနစ်တစ်ခုတည်ထွင်ဖို့အတွက်က HR မှာတာဝန်ရှိတယ်။เนาะဒါကျွန်တော် HR တော့ပါသင်လိုက်တာ trainer ဆိုတာအောင်မြင်နေမအောင်မြင်နေဆိုတာเนาะဟို psychology မှာမနေ့ကပြောတဲ့မှာဆက်ပြောရလို့ရှိရင် behavior တစ်ခုဟာသင်ပေးလိုက်လို့ရတယ်။ဒါပေမဲ့အဲ့ဒီ behavior ကိုအသုံးပြုဖို့အတွက် opportunity ပေးရတယ်နော်အဲ့ဒါကိုကျွန်တော်ကဖန်တီးပေးရတယ် training နေလွတ်ပြီးတော့အဲ့ဒီ training မှာတင်လာတဲ့ဟာတွေကိုကျွန်တော်တို့ကနော်ဒီ opportunity မပေးနိုင်ဘူးဆိုလို့ရှိရင်အဲ့ဒီ training ကမအောင်မြင်ဘူးအလကားပဲနော်တဲတဲ့ရည်တုံပဲအဲ့ဒီပတ်စံတွေအချိန်နဲ့ငွေတွေကုန်လာပဲရှိတယ်ကျွန်တော်ကဟာဒီနိုင်ငံတကာကင်မနီတခုပေါ့နိုင်ငံတကာဆိုတော့တော်တော်ကိုကြီးရဲ့ကဘာမှာအစားအသောက်ရောင်းတဲ့ကင်မနီတခုမှာအာ training ကိုကျွန်တော် series လိုက်ရဘူးတယ်နော်ဒီ project ကြီးတစ်ခုလုံးဒေါ်လာနဲ့ charge လုပ်တာပေါ့နော်စီးစက်တစ်ခုမှာ6လ9လတစ်နှစ်စာလောက်ကိုရဘူးလေသူစီမှာရှိရဲ့ step time ကို training ကိုလွတ်ပါမယ်ဆိုပြီး training လုပ်ခဲ့တာပေါ့နော်အဲတော့ HR manager ရဲ့ time ပေါ့သူနဲ့စကားပြောရကဟိုတော်ပြီးရနောက်နှစ်ကျမလွတ်တော့ဘူးဘာဖြစ်လို့လဲဆိုတော့ training လွတ်ပြီးဘာမှလည်းအကျိုးမရှိဘူးပေါ့နော်အဲ့ခါသူနဲ့ကျွန်တော်နဲ့စကားပြောပါအေးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်သူတို့ကမင်းဘယ်လို follow up လုပ်လဲဆိုသူမှ follow up လုပ်တဲ့ system မရှိဘူးသူတို့ဘယ်လိုအသုံးချလာမချလာအမှတ်ပေးလဲဆိုအဲ့လိုလည်းအမှတ်ပေးတာမရှိဘူးနော်အဲ့ဒီခါကျတော့သူတို့ဘာလုပ်လဲဆိုတာမသိဘူးသူတို့တင်ခဲ့တဲ့ဟာတွေကိုပြန်ပြီးအသုံးချဖို့လည်းအခွင့်အလမ်းမပေးဘူးအဲ့ဒီခါကျတော့သူတို့က training တက်ပြီးတော့ဒီမှာပဲပြီးသွားပြီးတော့လမ်းဆုံးသွားတာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့က training လုပ်တည်ရဆိုတာ trainer ရယ် HR ရယ်သူ့ရဲ့ supervisor ဒါမှမဟုတ် head of department အဲ့ဒီဟာတွေအားလုံး link လုပ်မှာဒီ training ကအောင်မြင်တာပေါ့အဲ့လိုမဟုတ်ဘဲနဲ့ trainer ကိုသွားပြီးအပြစ်တင်လို့မရအောင်အာတင်လိုက်တာရင်တာနယ်ဆိုပို့ဆိုရင်မင်းတင်လိုက်တာရဘာမှလည်းဖြစ်မလာပါဘူးဆိုအပြစ်တင်ခံရတယ်နော်အဲ့လိုမဟုတ်ပဲ link မလုပ်နိုင်သေးကြိုက်တဲ့လောက်ပတ်စံတော့အဲ့ဒီမှာ training အောင်မြင်တဲ့ training
know မဖြစ်လာအောင်เนาะကျွန်တော်တခါအဲ့ဒီဟိုပါဗောဒီဒီမာတော့မဟုတ်ပါဘူးတခြားနိုင်ငံမှာเนาะအဲ့ဒီကပညာရေးဝန်ကြီးဌာနဒီဟိုပါဗောဒီအရာရှိတွေကို project management training organize လုပ်ပေးဦးတယ်ဘယ်ဂျန်ကကျွန်တော်တို့ပတ်စံထောက်ပံ့တာဗောเนาะအဲ့မှာလုပ်တယ်ဟာဟိုဆယ်ရက်ဆိုဆယ်ရက်လောက်တက်ရတယ်ပြီးလဲပြီးရောအဲ့မှာစကားပြောကြည့်တဲ့အခါကျတော့ဘာလဲဆိုတော့အဲ့ဒီကတို့ကလည်းလူကြီးတွေပေါ့နော်ဟိုဒီ change လုပ်ဖို့အတွက်တို့ပတ်စံအကုန်ခံပြီး training သင်ပေးတာဘာပဲလဲဆိုတော့သင်တော့သင်လိုက်တာပဲတဲ့နော်ဒါပေမဲ့အလုပ်လည်းပြန်ရောက်တော့ကျွန်တော်တို့ boss ကအဲ့ဒီအစ်စ်တွေငါ့ကိုလာလို့ပြောနေလို့ပြောတယ်ပေါ့နော်လုံနေကြအတိုင်းပဲလုပ်လို့ပြောတယ်အဲ့ဒီခါကျတော့သင်လိုက်ရတဲ့အစ်စ်တွေကဘာမှအကျိုးမရှိဘူးဒီဝချက်ကလည်းမအောင်ဘူးဘာဖြစ်လို့လဲဆိုတော့တို့ကဒီ country မှာနိုင်ငံမှာရှိတဲ့အစိုးရဝန်ထမ်းတွေကို change ပြန်အောင်သင်ခိုင်းတာဒါပေမဲ့တို့ opportunity မပေးတဲ့အခါမှာဒီအဟောင်းထဲမှာပဲတဝဲလည်းလည်းဖြစ်သွားတယ်ပေါ့နော်แล้วพวกเราก็เทรนเนอร์ทุกคนก็เลยเทรนเนอร์ก็เลยน้าเลยอ่ะมั้ยงาออร์แกไนเซชั่นอ่ะงาเลิกติ๋นไปได้เทรนนิ่งบลูเมียนออมเมียนหมดชื่อไม่ชื่อโหชื่อพวกด้วยลิงก์ลงไปได้เลยป่ะเนาะไอ้ห่าမျိုးကိုเราก็โปรโพสลงพูดเลยกูลงแค่ในญาติมาอ๋ออภิญมาอ๋อป่ะเนาะฆาริอ่ะตึกพี่รอตัวพวกโหอต้องชะแน่ดีเลยป่ะเนาะไอ้หลออต้องชะในเทรนนิ่งออมเมียนหมด ROI ลูกขอเลย Return on Investment ของเราก็เลเล่เนี่ยเราจิลงได้ป่ะเนาะถ้ามณีเนี่ยเราก็ပြောท้าพี่ตาအာကျွန်တော်ခုနလေဟို hand out ဖတ်စီယာပို့ထားရဲဆိုတော့ဒါတော့မပြောတော့ training objective ကမှတ်မိယုံမဲ့တင်ပါလားနားလည်အောင်တင်ပါလားအသုံးချခိုင်းပါလားအသုံးချအထိသင်အသုံးချသလားဆိုတော့ကျွန်တော်ကပြန်ကြည့်ဖို့လိုပေါ့နော်အဲ trainer ကလေကိုယ့်ရဲ့ objective ကိုရေးတဲ့အခါမှာကိုယ်တင်တဲ့ trainer ကဘယ်အဆင့်အထိ objective ဖြစ်မှာလဲပေါ့နော်အဲ့ဒါကိုကျွန်တော်နားလည်ဖို့လိုတယ်အဲ့ဒါကတော့ဒီနေ့ကျွန်တော်ပြောတဲ့အကြောင်းအရာပေါ့နော်ပြောမယ်ဆိုလို့ရှိရင် number 1ကkey trainer competency ပေါ့เนาะ trainer တယောက်က training သင်မယ်ဆိုရင် number 1က preparation လုပ်ရမယ် number 2ကသင်မယ် number 3က evaluation လုပ်ရမယ် number 4ကတော့ကိုယ်သင်တဲ့ training အကြောင်း report လုပ်ရမယ်เนาะအဲ့တော့ training သင်ဖို့အတွက်က number 1က need assessment TNA လို့ခေါ်တဲ့ training assessment လုပ်ရမယ်ဒီကလေးကြီးကအကြီးပဲเนาะဒါပေမဲ့ trainer အနေနဲ့ကွက်ကွက်ကလေးဆိုအများကြီးမစဉ်းစားပါနဲ့နည်းနည်းပဲကို training မသင်ခင်မှာဘာဖြစ်လို့ training လိုချင်တာလဲကျွန်တော်အဲ့လူတွေနဲ့တွေ့လို့ရမှာသူတို့ရဲ့ head တွေနဲ့တွေ့လို့ရမှာသူတို့ရဲ့ပြဿနာတွေကိုမေးကြည့်လို့ရမလားဒါမှမဟုတ်ရှင်သူတို့နဲ့ဟာသူတို့လုပ်တဲ့လုပ်ခွင့်ကိုကျွန်တော်သွားကြည့်ပေးရစီအဲ့ဒါမျိုးတွေနဲ့လုပ်တာကျွန်တော် training assessment လို့ခေါ်တယ်အဲ့တော့ interview ရှိမယ် questionnaire ရှိမယ်သူတို့ရဲ့ manager နဲ့စကားပြောမယ်အဲ့ဒါမျိုးဟာ training assessment ပေါ့အဲ့ဒါပြီးတော့မှကျွန်တော်ကပါဆိုဘာတွေသင်မလဲဘယ်လိုသင်မလဲဘမသင်မလဲဟလားဘယ်သူတွေကိုသင်မလဲဆိုတော့ကျွန်တော်စဉ်းစားလို့ရမယ်ပြီးလို့ရှိရင်ကျွန်တော်နောက်ဆုံးပြောသွားတာတော့ objective ပေါ့နော်ကိုသင်ခြင်းတဲ့ training ဒီဘယ်အဆင့်ထိရအောင်သင်ပါလဲကလေးတွေလိုပဲဗမာပြည်ကသင်တဲ့ဟာလိုပေါ့နော်အာသင်ခဲ့တဲ့ဟာကိုပြန်မေးမယ်ဆိုရင်ဒါနံပါတ်1အဆင့်အခြေခံပဲအောက်ဆုံးအဆင့်ပဲဘာမှ when the adult ပေါ့နော်လူကြီးတွေသင်တဲ့နေရာမှာဘာမှကျွန်တော်တို့ကဘာလဲဆိုတော့ဟိုအသုံးမဝင်ဘူးမှတ်မိတာတော့နော်ဒါမှမဟုတ်ရှိရင်နားလည်အောင်သင်ပါလားတချို့အားရကြတော့နားလည်အောင်သင်ဖို့လိုရရှိတယ်နောက်တစ်ခုကျတော့အသုံးချနိုင်အောင်သင်ပါလားအဲ့ဒါကိုတီထွင်ခဲ့တဲ့ Benjamin Blum ဆိုတာရှိတယ်ဒါ educational psychology ရပါတော့เนาะအဲ့ဒါကိုဆရာလုပ်မဲ့လူလုပ်တဲ့လူတွေဟလားဟိုဆရာတွေကသိ့ကိုသိရမှာ trainer တွေကကိုယ့်ရဲ့ trainer ဘယ်ထိရည်မှန်းချက်ထားလဲပေါ့เนาะပြီးလို့ရှိရင်အဲ့ဒါနဲ့ပြန်ပြီးကျွန်တော်တို့ကဘာလို့ဆို evaluation လုပ်ရမှာအဲ့လိုမဟုတ်ဘဲနဲ့ objective ကတခြားသင်တာကတခြား evaluation ကတခြားဆိုရင်အဲ့ training လုပ်တဲ့ပတ်စံတွေကတဲတဲရည်သွန်ကျွန်တော်ဘာမှဟိုအရင်မြအဖတ်မြဖြစ်ကုန်ပြီတော့အကုန်လုံးနှမျောစရာကောင်းတယ်ပေါ့နော်အားကြောင့်မို့ကျွန်တော်တို့ကို training ကို objective ရေးရအောင်မှာ scene နဲ့စနစ်နဲ့ကျွန်တော်တို့ကရေးရတယ်ပေါ့နော်အဲဆိုရင်ကျွန်တော်နေ့တင်မှာနှစ်ခုပဲဟုတ်ပေါ့သုံးခုပေါ့နော်နံပါတ်1ကတော့ထားလိုက်ပါတော့လားတပြေးနဲ့တင်းတည်သွားမယ်ဒီတင်းနဲ့သင်ခန်းစာနှစ်ခုပဲ training တစ်ခုတင်မယ်ဆိုရင် training နဲ့ assessment point ဆိုရင်မေးခွန်းမေးတဲ့ဟာကိုအကျဉ်းလုပ်ရမယ်ဘယ်နေရာမှာဖြစ်ဖြစ် NGO ပဲဖြစ်ပါဖြစ်ကျွန်တော်တို့ကbox course လို့ခေါ်တဲ့စာအုပ်စင်မှာရေးထားပြီးသားအစင်းသိရှိနေတာကြီးကိုထုတ်ပြီးတင်တာမျိုးတော့တိတ်ပြီးတော့မကိုက်ညီဘူးအချိန်နဲ့နောက်တစ်ခုကဘာလဲဆိုတော့ကို training ကိုဘယ်လို objective တွေနဲ့ UI ချက်တွေနဲ့တင်ပါလဲအဲ့လိုတင်မှကျွန်တော်တို့က UI ချက်အောင်မြင်လားမအောင်မြင်လားဆိုတော့ပြန်ပြီးတော့ evaluate လုပ်လို့ရမယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ဒီလောက်ပဲကျွန်တော်ပြီးရင်ကျွန်တော်ဒီမှာတော့ဟိုဟောပါတော့ discussion တစ်ခုထည့်ထားတယ်ပေါ့နော်အဲ့တော့ကျွန်တော် discussion ကိုမသွားခင်မေးစရာဘာများရှိလဲမေးဆွေးနွေးစရာတွေမေးစရာတွေပေါ့နော်ကျောင်းဆရာမရှိရင်မေးလို့ရပါတယ်
ဒါမှမဟုတ်ဆွေးနွေးစီရပါဘူးဆရာမင်္ဂလာပါโอเคโอเคဆရာမင်္ဂလာပါโอเคโอเคဆရာဟောဘောเนาะကျွန်တော်တို့ကျွန်တော် HR လုပ်ခဲ့တဲ့ဒီ company တစ်ခုပေါ့เนาะဆရာပြောမယ် Nissan ပေါ့เนาะโอเค Nissan company ပေါ့ Japan based ပေါ့เนาะဆိုတော့ तू အဲ့ဒီ company မှာကြတော့ဆရာရေကျွန်တော်တို့အတွက် तू က training program ပေါ့เนาะဥမာပေါ့ manager တယောက်ဆိုလို့ရှိရင်ဘယ် training program တွေပြီးထားရမှာပေါ့เนาะဆရာသူတို့ကဘာလဲဆိုတော့ IPMS ဆိုတာရှိရေပေါ့เนาะIndependent professional management skills ဆိုတော့သူကအဲ့ဝန်ထမ်းကိုဝင်လာတဲ့နေရာနေစပြီးတော့မှဘယ်ဝန်ထမ်းမဆိုဝင်လာတဲ့သူက basement ဘာတွေပြီးဟာเนาะအဲ့ training program ရှိရပြုရှိရစူပါဗိုက်ဇာရောက်သွားပြီးဒီချက်တဲ့နေရာရောက်သွားပြီးဆိုရင်ဘယ် training program ရောပြီးရဒီ manager level ကတော့ဘာတွေပြီးထားမှာပေါ့เนาะပြုရှိသူကအဲ့ program ကိုဆွဲထား assessment တော့သူကမလုပ်ဘူးဆရာassessment အများကြီးမရှိဘဲနဲ့သူတို့ကအဲ့ဒီ trainer ပေါ့နော်ကျွန်တော်တို့ trainer ရှိတယ် trainer နဲ့ဟိုဘက်နိုင်ငံနဲ့သူက contact လုပ်ပြီးတော့မှသူကဝင်လန်းအစ်စ်ဝင်လာပြီးဆိုတော့အဲ့လိုအဲ့ဒီ IBMS ကို1ဆိုလို့ရှိရင် 1 အားလုံးပြရမှာအဲ့ဒါပေမဲ့ supervisor ရောက်သွားရင်တော့ supervisor ရဲ့ဒီနောက်ထပ်ခက်သိရမယ်သူက skill development အတွက်ဆိုရင် skill development ပေါ့နော်အဲ့လိုမျိုးတွေသူကဆွဲထားတယ် criteria တွေဆွဲထားပြီးတော့အဲ့ဒါဆိုသူက assessment တော့အများကြီးမရှိဒါပေမဲ့ကဘယ်အချိန်မှာ assessment လုပ်လဲဆိုလို့ရှင်တော့ performance appraisal လုပ်တဲ့အချိန်မှာဆိုတော့ assessment လုပ်တယ်ပေါ့နော်အဲ့ဒါဆိုရင်ဟိုဘယ်လိုဟိုဒါပေမဲ့ကျွန်တော်တို့အတွက်လည်းတကယ်တော့ဥမာခိုင်းလို့ရှိရင်ပေါ့နော် company ကိုဝင်လာတဲ့လူတွေဝန်ထမ်းတွေကဘာဖြစ်ရမယ်ဆိုရဲ့ပေါ့နော်အဲ့လိုမျိုးအချက်တွေနဲ့သူက training program တွေကိုဆွဲထားတာပေါ့နော်အဲ့ဒါဆိုရင်တော့ဆရာဘယ်လိုမျိုးများသုံးသပ်လဲအဲ့ဒါကျတော့သူတို့ကစနစ်ကြလောက်တာ research တွေလောက်တာပေါ့နော်အဲ့ဒါမျိုးလည်းရှိတယ်ကျွန်တော်ဘာနဲ့လုပ်လဲဆိုတော့သူတို့ကြတော့ဘာကောင်းရှိဆို HR system ကောင်းကောင်းရှိတော့သူတို့က job description တွေရှိတယ်ပေါ့နော် job description တွေရှိရခါကြတော့သူတို့အဲ့ job description နဲ့ဘယ်ရာထူးဆိုဘာတက်ပြီးသားဖြစ်ရမယ်ဆိုလောက်ထားတဲ့ organization တွေလည်းရှိတယ်အဲ့ဒီ organization တွေကသူတို့ကဘာလဲဆိုတော့သူတို့ကသုတေသနကောင်းကောင်းလုပ်တာပေါ့နော်ဆက်ရှုပ်ထားပြီးရခါမှာသူတို့ organization မှာ best technology သုံးနေတယ်ဘာတွေလုပ်ရမယ် job description ပေါ့အဲ့ဒီ job level မှာသူတို့ဘာတက်ရမယ်ဆိုတာလောက်ထားပြီးရပါတော့အဲ့လိုမျိုးတော့ evidence စနစ်ကြပါတယ်ကောင်းပါတယ်ဟုတ်ပါအနောက်တကကျတော့ကျွန်တော်တို့ကဘာဆိုတော့တစ်ဆက်မှပြောလဲလို့ရှိရင် job level ပေါ့နော် JL လို့ခေါ်တယ်။အဲ့ဒီ job level တို့ဘာတို့ကလဲသူတို့ကအရန်ကာရောလောက်တာမဟုတ်ဘူး။ကျွန်တော်စီမှာဆို job level ခွဲတာဟိုတကယ်ကဘာကျော်ပေါ့နော်။ Hey ဆိုရဲ company တကူကိုကျွန်တော်တို့ကဟားလိုက်တယ်။ဟားလိုက်ပြီးက job level ကို CEO ဆိုရင် JL0 ပေါ့နော်။နောက်ဆုံးအဆင့်ဆိုတပြေးပြေးနံပါတ်တွေကြီးသွားတာပေါ့နော်။ JL1 ဆိုလို့ရှိရင်ကျွန်တော်တို့က head ပေါ့။ JL2 ဆိုရင် manager ပေါ့။အဲ့လိုကျွန်တော်တို့ကဒီ job level တွေကိုခွဲတယ်အဲ့ job level တွေခွဲတာဘယ်လိုခွဲလဲဆိုတော့အဲ့ job level တွေဒီသူတို့ရဲ့ critical thinking တို့ decision making တို့ပေါ့နော်ဟလာတော့သူတို့ ਨੇ ပတ်သက်တဲ့ဟို skill တွေကိုသတ်မှတ်ထားပြည့်ကဘယ် skill လောက်ဟာဆိုဘယ် job level ဘယ် job level ဆိုပတ်စံဘယ်လောက်ပေးမယ်ဆိုရယ်သူတို့မှာသတ်မှတ်ချက်တွေရှိရပေါ့နော်အဲ့ဒီခါကျတော့ဘယ် job level ဆိုရင်ဘယ် job level ကိုသွားဖို့အတွက်ဘာသင်တန်းတွေတက်ရမယ်ဆိုရယ် research ကသူတို့မှာလုပ်ထားပြီးသားပေါ့အဲ့ဒီခါကျတော့စနစ်ကြပါတယ်အဲ့လိုလဲကျွန်တော်တို့လုပ်လို့ရပါတယ်အဲ့ဒါမျိုးဟုတ်ကဲ့Okay. Isu wa de. Ba. Jnaro wa hu ai lo ma shi u so no le jnaro a mi lou wa da bo no. Tcho jaro sik ku te ya bo no. Di training pay lai me kwa so bi lo pyo lai de boss de ja jaro jnaro trainer ti yaw ni ne tu pyo dai ha ho la training de ku ya hu ti ya dai me le internet ka ni sha sa au ka ni sha bi lo tin jin ya tin na dai sa yin ku wa di tin nan tet da so shin nga training ya objective ကဘယ်လိုရေးရမလဲ cost content ဆိုလဲကျွန်တော်ဘယ်လို design ပေါ့နော် curriculum လောက်ရမလို့ပြောတဲ့ခါမှာလက်လွတ်စပယ်မပြောဘဲနဲ့ကျွန်တော်ကဘာဖြစ်လို့လိုရလဲဆိုရယ်မိခွန်းနောက်ကနေပြီးတော့အဲ့လိုလိုက်လို့ရှိရင် coach training ကကျွန်တော်ပထမဆုံးမနေ့ကပြောလို့ပေါ့နော်သူတို့ရဲ့ expectation နဲ့ကိုယ်တင်တာနဲ့ fit မိသွားတဲ့ခါမှာပို့ပြီးအောင်မြင်တာပေါ့အဓိကအဲ့ဒါပေါ့နော်ကိုအောင်သူတို့လုပ်ခဲ့တဲ့ခါစနစ်ကျကျွန်တော်လက်တွေ့ဦးတယ်တချို့ hotel တွေပါလောက်တာရှိတယ်တချို့ဆိုရင်သူ့ရဲ့ဒီစာဝင်နေတဲ့စာအုပ်ထဲမှာပေါ့နော်ဘယ် level ဆိုဘာတန်းတက်ပြီးမှမတက်ရသေးဘူးဆိုအဲ့ဒီတန်းကိုတက်ကိုတက်ရတယ်နော်နောက်တစ်ခါအဂရိလိုက်စားမှုပပျောက်ရေးပေါ့နော်အဲ့ဒါတွေက organization အကြီးကြီးနိုင်ငံတကာ organization မှာဆိုရင်အဲ့ဒီအဂရိလိုက်စားမှုပပျောက်ရအဂရိကမယူအောင်ဆိုတာသူတို့က criteria တွေရှိတယ်အဲ့ဒီအဂရိလိုက်စားမှုပပျောက်ရေးကိုအဲ့ဒီတင်တန်းမှာတင်မဲ့ဟိုအဲ့ဒီဝန်ထမ်းလုံးမဲ့ company ကလုံးမဲ့ဝန်ထမ်းအဂရိလိုက်စားမှုတင်တန်းကိုမလုပ်ရလဲဆိုတော့ကျွန်တော်တို့က online ကနေတက်ရတယ်တက်ပြီးရင်စာမွေးဖြေရတယ်ဖြေတာအမှတ်တရာတိရမှာအောင်းတယ်အမှတ်တရာမရမချင်းပြင်ပြန်ဖြေရတယ်နော်အမှတ်တရာရဖို့လိုတယ်အမှတ်တရာမရချင်းပြင်ပြန်ဖြေရပါဆိုတော့ anti corruption ဆိုတာအမှန်တန်အရေးကြီးတယ်
ချွတ်နိုင်ငံတကာအကယ်ဒမီကြီးမှာအဲ့ဘာလဲဆိုတော့ကျွန်တော်တို့ဟာလာတို့အာဂရိလိုက်စားဆိုအမကြီးပါလို့ပေါ့နော်ဘလောက်ဆိုရင်အာဂရိလိုက်စားရယ်နော်ဥပမာဟိုចောင်းသားနဲ့ဆရာချွတ်တက်ကတူတွေဆိုလို့ရှိရင်10ဒေါ်လာကျော်တဲ့လက်ဆောင်မယူအောင်ဆရာမို့လို့ဆိုပြီးလာပြီးလက်ဆောင်ပေးလို့မရဘူး10ဒေါ်လာပို့တဲ့ကျော်တဲ့ကဆိုတာအာဂရိလိုက်စားရယ်နော်အဲ့ဒါယူလို့ရှိရင်အာဂရိလိုက်စားမှုနဲ့ကျွန်တော်တိုင်လို့ရတယ်အလုပ်ဖြုတ်လို့ရတယ်နော်တို့ warning နေပေးထားတယ်ကျွန်တော်လုပ်တဲ့ company ဆိုလို့ရှိရင်ဒါတို့ကပြောတာပေါ့နော် uncompromising integrity ဆိုတဲ့1ဒေါ်လာအစားမရအောင်ကျွန်တော်ဗမာပြည်ကနေပြန်သွားလို့ CEO လက်ဆောင်ပေးခြင်းလို့ဆိုပြီးတော့လက်ဆောင်ပေါ့နော် never ဟိုဝယ်သွားပြီးတော့သွားပေးလို့မရအောင်သူကလက်ခံလို့မရအောင်ဒါပါဆို anti corruption ဆိုတဲ့ company ရဲ့အဓိကနဲ့ပေါ့ညှိတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ကျွန်တော်တို့ကအသတ်မှတ်ချက်တွေတော့မျိုးမျိုးရှိတယ်ခုန company ရဲ့ criteria ရှိလို့ဘေးရာထူးကဘာတန်းတန်းတရားမျိုးဆိုတာရှိပြီးသားဆိုရင်တော့သူတို့ကပြဿနာမရှိဘူးတချို့ကတကယ်ကိုအပြင်ပါကွန်ဆာတန့်ငှားပြီးတော့လုပ်ထားတာပေါ့နော်စနစ်ကျတဲ့ခါလေးလည်းအများကြီးရှိပါတယ်ကျွန်တော်ကအခုဒီမှာပြည်ရင်းမှာအဲ့လို training တစ်ခုသင်မယ်လို့ဆိုလို့ရှိရင်တော့အဲ့ဒါမျိုးဆိုတော့ကိုယ့်ကို training သင်ဖို့လာအပ်တယ်သင်ခိုင်းတယ်ဆိုတော့ဒါမျိုးလုပ်တင်တယ်လို့ကျွန်တော်ပြောတာပေါ့နော်ကျေးဇူးတင်ပါတယ်ကိုအောင်ဟုတ်ကဲ့နောက်ဘသူမြန်ဗာမြန်ဘေးအဲ့တော့ကျွန်တော်ဒီနေ့သင်တဲ့ဟာကိုကျွန်တော်ဒီနေ့ပေးမယ်ပေါ့နော်ဟို discussion နဲ့ဆိုလို့ရှိရင်ပြန်ပြီးတော့နားလည်တာနားမယ်လားကျွန်တော်ချင့်ချင်လို့ရပါတယ်ဟဲ့လားအဲ့ဒီဟာကိုကျွန်တော်ဒီဟာလေးပေးမယ်ပေါ့နော်ဒီ group discussion လေးအ group discussion ကဘာလဲဆိုတော့ကိုက trainer ဆိုပါတော့ရဲ့နော်ဘာလဲဆိုတော့ကိုကဘာသင်ဆို soft skill လို့ခေါ်တဲ့လူတွေနဲ့ပတ်သက်တဲ့ဟာပေါ့နော် soft skill ဆိုတော့အားလုံးသိပါတယ်ပြီးတော့ management training courses တွေကိုကသင်နေတဲ့ trainer ဆိုပါတော့ရဲ့နော်Asia manager ပေါ့နော်ကုမ္ပဏီတစ်ခုอ่ะ Asia manager ကိုဖိတ်ပြီးတော့သူ့ဝန်ထမ်းတွေကို motivation training သင်ပေးပါလို့ပြောတယ်ပေါ့နော်။ Asia manager ယောက်ျားလည်းပြင်ပြင်ပဲအမျိုးသားလည်းပြင်ပြင်ပဲမျိုးသမီးလည်းပြင်ပြင်ပဲပေါ့နော်။သူ့ဝန်ထမ်းတွေကို motivating employee ဆိုအဲ့ training ရှိတယ်။ကျွန်တော်လည်းသင်ပူးတယ်ပေါ့နော်။ဟုတ်လား။အဲ့ဒီ training ကိုသင်ပေးပါဆိုကိုပြောတယ်ပေါ့ဟုတ်လား။အဲ့ဒီ trainer အဲ့ဒီ Asia manager အဲ့ဒီခါမှာတဲ့နော်။သူကဘာပြောသေးလဲဆိုအဲ့ဒီဝန်ထမ်းတွေကအခုတလောပေါ့နော်။သူကဘာလို့တင်နေတာလဲဆိုတိတ်ပြီးတော့လာ performance လည်းမကောင်းဘူးတိတ်ပြီးလည်းမပြောကြဘူးလို့တွေးရတယ်အဲအကြောင်းမို့ तू စိတ်ကူးတွေကတော့ thought तू ကထင်တာအဲအကြောင်းမို့ तू အထင်နဲ့ဒီသင်တန်းပေးရင်တော့ကောင်းပါပဲတင်လိုက်ပါလို့ကိုက training manager ဒါမို့ trainer ဆိုပါတော့ကိုယ်ပြောလိုက်တယ်ဆိုရင်တဲ့အဲ့စာကိုမတင်ခင် trainer တယောက်နေနဲ့ဘာလုပ်မလဲပေါ့နော်ပြီးလို့ရှိရင်တဲ့ HR manager ကိုကိုကတော့ကျွန်တော်ကတော့ဒီ training ကိုတင်ဖို့အတွက်ဘာတွေလုပ်ချင်ပါတယ်လို့ပြောမလဲဆိုရပါတော့ဒီအောင်နားလည်လားမသိဘူးเนาะမေကွန်ပြန်တော့လာပြန်ဦးမဟိုကကို trainer ပေါ့เนาะဒါမှမဟုတ် training manager ဆိုတော့အဲ့တော့ကိုရဲ့ HR manager ကနေကိုကိုခေါ်ပြီးပြောတယ်ဟုတ်လား motivation training သင်ပေးပါလို့ပြောတယ်ပေါ့เนาะသူ့ဝန်ထမ်းတွေဘာဖြစ်လို့လဲဆိုတော့ तू อ่ะထင်တယ်တဲ့အခုတလောသူ့ဝန်ထမ်းတွေကတိတ်မပျော်ဘူးပေါ့เนาะနောက်တစ်ခါစိတ်တက်လဲကြနေလို့ထင်တယ် performance ကတိတ်မကောင်းဘူးဒါကြောင့်မလို့အဲ့ training တွေကိုသင်ပေးပါလို့ကိုကိုခေါ်ပြီးသင်ခိုင်းတယ်ဆိုတော့အဲ့ဒါဆိုရင်ကိုကချက်ချင်းပဲဟုတ်ကဲ့ကျွန်တော်တင်လိုက်ပါမယ်ကျွန်မတင်လိုက်ပါမယ်လို့ပြောမလားဒါမှမဟုတ်ရှင်သူ့ကိုဘာတွေဘာတွေမတင်ခင်ဘာတွေဘာတွေလုပ်မယ်လို့ပြောမလားအဲ့ဆိုအခုကျွန်တော်မေးခွန်းဖြည့်ကြည့်ပါဦးဟုတ်ကဲ့ကျွန်တော်တင်လိုက်ပါမယ်ကျွန်မတင်လိုက်ပါမယ်လို့ပြောမလားဒါမှမဟုတ်ရှင်ဟာလာကျွန်တော်တော့မတင်ခင်ဘာတွေတော့လုပ်အောင်မယ်လို့ပြောမလားမတင်ငယ်ဝန်ထမ်းနေတယ်တွေ့ရတယ်မတင်ငယ်ဝန်ထမ်းနေတယ်တွေ့ရတယ်ဒီဘာတွေလုပ်မယ်လို့ပြောမယ်ပေါ့နော်အဲ့တော့ဘာတွေလုပ်မယ်ဆိုရဲကိုယ့်ရဲ့ procedure ကိုပြောပြပါလို့ပြောတာကျွန်တော်မိကုံးကဟာလာကျွန်တော်ကဘယ်သူတွေနဲ့တွေ့မယ်ဘာတွေမိမယ်ဘာတွေလုပ်မယ်ပြီးလို့ရှိရင် cost ကိုဘယ်လိုလုပ်မယ်ဆိုတာရှင်းပြခိုင်းတာပေါ့နော်နားလည်လားမသိဘူးနော်ဟုတ်ကဲ့ဆက်ဟုတ်နားလည်ပါတယ်နားလည်ပြီနော်ဟာလာခုနကကျွန်တော်ပြောလို့ဟုတ်ကဲ့ကျွန်တော်တင်လိုက်ပါမယ်လို့ခေါင်းငိတ်ပြီးထွက်လာမျိုးမဟုတ်ဘူးအဟုတ်ပြီတင်မယ်အတိုင်းပဲမတင်ငင်ကျွန်တော်ကပြင်ဆင်စရာရှိတယ်ဘာတွေပြင်ဆင်ပါမယ်လို့ကိုကပြောရမယ်ပေါ့နော်အဲ့တော့ဘာတွေပြောမလဲအဲ့ကြောင့်မလို့လားအဲ့ဒီရော discussion လုပ်ခိုင်းတာပေါ့နော်ကျွန်တော်မနေ့ကပြောတဲ့ group discussion ကိုခိုင်းတွေ့တဲ့အခါမှာဟုတ်လားလူတွေကို train အဲ့ဒီ course ကြီးပေးတဲ့အခါမှာ number 1ကနားလေလားနားမလေလားပေါ့နော်အထူးသဖြင့်ငှင်းလို့ရေးထားတဲ့အကြောင်းမျိုးကျွန်တော်က confirm လုပ်ရမယ်သူတို့သိနားလေမသိလဲကိုကပေးလိုက်လို့ရှိရင်ပြဿနာရှိတယ်ပေါ့နော်အဲ့ဒီခါကျတော့မိကုံးကိုနားလေအောင်လုပ်တယ်နောက်လို့ရှိရင်အချိန်ပေးတယ်ပေါ့နော်ဘယ်လောက်အထိသူတို့ discussion လုပ်ရဆိုတော့ minute 20ပြီးရင်တော့
presentation လုပ်ဖို့က5မိနစ်တည်းမပူတဲ့ဟာပေါ့နော်လုပ်ဖို့ကျွန်တော်တို့ကအချိန်ပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေးကိုနားလည်ဆိုလို့ရှိရင် discussion လေးလုပ်လိုက်ရအောင်ပေါ့နော်မိမိရဲ့ဆရာတို့ဒါလေးဟိုဟာလေးအုပ်စုခွဲလိုက်မယ်နော် group လေးလေးလေးလီ16ဆိုတော့5ယောက်5ယောက်4ယောက်4ယောက်4 group ရမယ်ပေါ့နော်ပြီးလို့ရှိရင်ဆရာဟိုဟာ post ပေးလိုက်နော်Yeah, holy moly, and then a quick time just was here. Oh, yeah, what a hoke. Okay, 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 yeah, what a hoke. ဆရာဘာကိုဖွင့်လိုက်ပါလိမ့်ရှင်မလို့ရပါဘူးမြေဆရာ Hello, Kasi. I see our host lady. Okay, host lady, I'm doing nothing. စင်ပြေလားစင်ပြေရောလေးထပ်လာပြီဟိုအပြက်သွားတယ်ဒိုင်းတစ်ချက်ပြက်သွားတယ်အော်တတဲ့ခိုင်လေးဝင်ပြီမလားအဲ့ဒီဝင်ကလေးကနေပြက်သွားတယ်ဒါပေမဲ့တစ်ချက်ပြက်မှဆင်လို့ကိုဒီခဏလေးတော့ပြက်သွားပြန်မှပြန်တော့ဝင်လာတယ်အဲ့တော့ဒီကိုကိုလေးပြက်သွားမှာတာအဲ့အဲ့ဒါမခိုင်လေးဒီဘက်ကလည်းမြန်လေးလာပြီမလေးဟိုကတော့လိုက်တယ်ခိုင်လေးဒီနေ့က Okay, as a career pay layout in our recording twin.
အားလုံးပြောင်းရောက်လာပြီเนาะအဲ့ဒါဆိုရင်ကို group တော့ကိုမှတ်မိရေเนาะ room နဲ့ပေါ့เนาะ room 1 2 3 4 နဲ့တွေ၄ခုရှိတယ်ဆိုတော့ကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်အစ1ကစပြောင်းအောင်ဆောင်းရတယ်ဟာဘာလို့လဲသူတို့ကြီး group 1က room 1ကဘယ်လိုလဲဆိုကိုရဲလင်းတို့ပွဲလာပြီเนาะကျွန်တော်တို့က group 4ဆရာ group 4လာအဲ့ဒါ1ကဒီလဲမီကိုအောင်သူတို့ကဘယ်လောက်လဲ3เนาะ4เนี่ย3เนี่ยเออ2อ่ะจรเราพูดถึงนะครับ1อ่ะโอเค1อ่ะเปล่าจริงป่ะโอเคจรอจรสู้เลยกว่าเองแล้วกดทุกรีเซตลงไปซะโอเคเสียกว่าดิจรที่กรุ๊ป1ตัวป่ะเนาะเสียเปล่าไล่ไปมั้ยเสียครับတို့လို့ဆယ်တော့ဆရာဟောပါဗောဒီမှာတော့သူကဒီကျွန်တော်တို့ဘက်ကရင်ပြီးတော့ဒီ training တခု motivate ဖြစ်တယ်မဖြစ်ဘူးဆိုတော့ဒီဖို့အတွက်တော့ကျွန်တော်တို့ကရင်ပြီးတော့ဟောပါဗောဟိုဒီ training အတွက်ကိုသူကအာဒီ level ပေါ့နော်သူဝန်ထမ်းတူးချင်းကြီးဆိုတော့၎င်းအာဒီတက်ဆိုင်ရ department လိုက်တော့၎င်းဟိုအရင်ဆုံး survey ကောက်ဖို့တော့လိုပါလေဆရာဟို Google form နဲ့တော့၎င်းပေါ့နော်တခုလည်းအဲ့လိုမျိုး survey ကောက်ပြီးတော့မှအဲ့ department အခုချင်းစီရရင်ပြီးတော့တကယ်ရောသူတို့ကဒီတကယ် motivate ဆိုတာတကယ်ရောလုံနေတာလားတကယ်ဖြစ်နေတာလားဘာလို့ဒါမှမဟုတ်ရှင်တခြားဟို motivate မဟုတ်ဘဲနဲ့ management ရဲ့ problem ကြီးဖြစ်နေတာလားဒါမှမဟုတ် other needs တွေပေါ့နော်သူမှတခြားသော needs တွေဟုတ်နေဖြစ်နေတာလားဆိုတော့ကျွန်တော်တို့ကအဖြေရှာဖို့လိုပါတယ်တကယ်လို့အဲ့ဒီဟာကိုတကယ်လို့တကယ်ဒါဒီကစပီးရဲ့ process အရာ motivate တွေတကယ်ဖြစ်နေတယ်ပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်ကဒီဒီ DNA ရဲ့ reset အရာပေါ့နော်ဒီလုံးလိုက်တဲ့ reset ရ module တစ်ခုတိစောက်ပြီးတော့ဒါကို motivate ဟိုပါပေါ့ module တစ်ခုတိစောက်အောင်ပေါ့နော်အဲ့လိုမျိုးကိုကျွန်တော်စဉ်းစားလိုက်တာပေါ့နော်ဆရာအဲ့လိုမျိုးပါအာနောက်တစ်ခုရှိတာကကျွန်တော်တကယ်လို့သူကဟိုအဲ့လိုမျိုးဟိုဒီ motivate ဒီလိုမျိုး source gate training ပေးဖို့မလိုဘဲနဲ့ management program ဖြစ်နေတာမျိုးဆိုလို့ရှိရင်တော့ management ကိုပဲဖြစ်နေတဲ့တက်ဆိုင်ရ department ကိုပါပဲ management တွေကိုပဲခေါ်ပြီးတော့တရားဒီအတွက်ကိုဘယ်လိုမျိုးဟို awareness ဖြစ်အောင်လုပ်မလဲပေါ့နော်အဲ့လိုမျိုးအတွက်ပြီးဒီ training ပေးဖို့လိုတယ်ပေါ့နော်အဲ့လိုမျိုးဆုံးဖြတ်ရတယ်ပေါ့ဒီက training တော့မဟုတ်ဘူး management တွေပဲခေါ်ပြီးတော့ဒီအတွက်ကို awareness ဒီ presentation တဘောမျိုး socialization အဲ့လိုမျိုးလေးပေးဖို့လုပ်မယ်လို့တော့ကျွန်တော်ထင်ပါတယ်ဆရာဟုတ်အဲ့လောလောဆယ်တော့အဲ့လိုမျိုးဟိုdiskelook tara okay kuna bor no survey lou me lu presentation lou ga ga ma ai survey de ma ba ri me mu le so ho lo lo se turu bor no le shi phit ni de survey de ma turu di company ye a chi kan ja de sia ho bor di de ma phit ni de base need de bor no di along rate de be phit phit na de ko wa cha di ma ya ni de salary benefits de ne patat phit certified phit yin la bor bi na de ko wa cha lo transportation နဲ့ပတ်သက်ပြီးတော့ certified ဖြစ်လာ management ကိုပုံမှန်ရှိတဲ့ management နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးစိတ်ချနေမှုရှိရလားအဲ့ပြီးတော့ working colleagues တွေနဲ့ပတ်သက်ပြီးတော့သူတို့ certified ဖြစ်ရလားပို့ပြီး working and safety condition ပေါ့ဆရာအဲ့လိုမျိုးနဲ့ပတ်သက်တဲ့ question တွေတော့အများဆုံးထည့်ပြီးတော့ပြီးပါပါเนาะပြီးတော့အဲ့လိုမျိုးပြီးနောက်က future career အတွက်ကောဒီ company ထဲမှာလုပ်နေနေရောမရရလားပို့အဲ့လိုမျိုးပေါ့ဆရာဟုတ်ကဲ့ပါဆရာအရိယာတွေမေးပြီပေါ့เนาะမေးလာပြီးတော့တကယ်လို့training ခုနကျွန်တော်ပြောလေသဘောကျတာပေါ့နော် training ဟိုမဟုတ်ဘဲနဲ့ management ကြောင့်ဖြစ်တယ်ဆိုရင်တော့ training မပေးဘူးပေါ့နော်အဲ့ဒီကကြရင် management ကိုဘာတွေလုပ်တင်တယ်ဆိုရင် suggestion ပေးမယ်ပေါ့ဟာအနောက်တစ်ခါကျတော့ဘာလဲဆိုတော့တကယ်လို့မြန်အဲ့ဒီ motivation training ပေးတင်တယ်လို့ကိုကယူဆတယ်ဘာတွေလုပ်မလဲဟုတ်ကဲ့ဆရာတကယ်လို့ပေးတင်တယ်လို့ယူဆတယ်ဆိုလို့ရှိရင်တော့ဟို training ရဲ့ module ကိုတော့တိတိကျကျကောင်းကောင်းမွန်မွန်ဆွေးတက်ပို့တော့ဗောနော်သူတို့motivate မကောင်းတဲ့ဟိုဖြစ်နေတဲ့ဝန်ထမ်းတွေဖြစ်တဲ့အတွက်ကြောင့် active ဖြစ်တဲ့ဟိုဒီ slide တွေမှာလည်းတကယ်ကို active ဖြစ်တဲ့ gain တွေပါဖို့လိုတယ်ပြီးတော့ module တွေကိုလည်းတိတိကျကျကောင်းကောင်းမွန်မွန်နဲ့တိတိကျကျဟိုဆွေးတက်ဖို့လိုလာပြီဗောနော်ဆရာအဲ့လိုမျိုးပြောရလို့ရှိရင်ဟိုသူတို့လည်းစိတ်ဝင်စားမယ်ပေါ့နော်ဒါဒီခဏလေးတော့လာတက်လိုက်တယ်အဲဆရာပြောသလိုပဲရှိနေမှာလို့ပေါ့နော်ပြီးမိသွားတာမျိုးမဖြစ်အောင်နော်ဒါကိုသူတို့အနည်းဆုံးတော့ဆက်တစ်ခုရပြီးကြံခဲ့ပြီးတော့အလုပ်ကိုကောင်းကောင်းမွန်မွန်နဲ့ဆက် run သွားတယ်ဝန်ထမ်းတွေဖြစ်အောင်လို့တော့ training trainer ကလုပ်ပြီးပို့တော့လူတာပေါ့နော်ဆရာโอเคကျေးဇူးတင်ပါတယ်နော် group 1 ဟုတ်ကဲ့ပြောစီရမယ်ရှိလားဆရာရှိရောနော်
Okay. How much you have house? Okay. That's a group two up your group two of our group. Group two as Yama Kitty Yomasia. Admin the mara lumo two office ma tiny me to sasa customer lemme to ye to
shoe phone set me lu ga le ma tu tu ye a lou lou de type ga le ma tu a lo design ko a lo myo flexible phit de design myo phit aw swae ya me pi lo develop lou de kha ma le a ri ha wo ho jama ro a ni ne tu ro a twa po bi a chou shi develop phit de a chou shi nai ne ha le ko phat pi lo incentive a ni ne thae swae pi lu ya pi implement lou de ha ro di da jama ro yo yo training twa da be paw no training ko ro pye sia ma ka aw twa ya me paw pyo pyo shin shin ho a long learning lou lo kaung de environment le tko ti saw pi lo twa any hama now jama a ni ne evaluation ne ne le emphasize lou chin na ga sia pyo de ma jama a tit tin cha nga ya de ha 3 la ni bi do ma sia evaluate pyan lou de so jama a twet jong ne cha ro training de khu pay lite pay bi wa ya ha training bi wa ya no kwa tat chi ya bo no ko win nan ni de a chein ni le blo de tru wa le a lo a chein ma ko ri ya la ni de so ti de tru a tong cha de ha ba phit le so ma houk de di nia le ma di lo lou de khu nia le ma ho lou de tru a lo myo pyo de da ba me don't allow me, my dear, dear, you to come on, since I'm you, damn it, cool. Don't allow me that in near my daughter, cool, got a trainee, chit, a chain, my bad, we don't chit all so. Don't rush my little goes, see why it's cool, tap your upgrade load on me, so they have chit, my training, be it, be it, catch, don't worry, I'll edit at time, Lailoa. Lailoa, sub, I know, I don't mind about this, and the diploma, and Lailoa, load the catch up, patilla, little, Jeshe, my daughter, tomorrow, a quarter, or Yamia at the day, same appeal, it, catch, I did same appeal. Haboma, what low yes, stress ye, any Hariboma, change your like our pillars. Tomorrow, rotate a Nagotuani, how Ohayatani, Pobi, Sentier, a local port in a Surakata, the pit in a year, how we dime at Tetua. Jemti Warakata, I don't allow me at Kaja, and tomorrow, yes, maybe all, anyhow, as I know allow, follow my ditto. You know, any adrejo one, go let three time eat it, canakana chit at Kaja. Marudio, Tilla, baby, I mean, Namala, don't allow me, Marie, you nine gentitarome, alone. So, John, I didn't get the core or yard, as you have your chain, don't allow you to be a chain, not chain, my through the cable, through the permanent pitola, so they have a total more permanent pitola. So, Eddie Edaro, tomorrow also discussion, name my yala. He's who I demare, Maggie, you know, may I sooner be our way. Hello, General Georgina de Cuba, General Logina, key point the Cuba, the training solution, a yard alone to a solution mode. อ่ะพัฒนาอารมณ์ก็เทรนเนี่ยเปลี่ยนชื่อลงไม่เอาดาเจ้าไม่รู้ตัวว่านีดซอนโนนีดส์เว้ยแล้วดีเอ็นเอบาเลสเนาะตัวเนี่ยชื่อเทรนนิ่งนีดส์โลลาโนนีดไม่โลลาบ่เนาะชุบอาริยาเทรนนิ่งไปลงไม่เอาเนาะชุบอาริยาโหบลูคอมเมนต์ตัวโลอัจฉริยะตัวที่เพชรชินายาบ่เนาะนี่เอาเทสกาขอบอกเลยปีเลยต้องไม่หาอยู่ชื่อเลยบ่เนาะไอ้ก็จะเทรนนิ่งไม่รู้อ่ะพูแต่ชุบอาริยาเราโหเทรนนิ่งรู้อะไรกันชื่อเลยเจ้าเนาะดีเอ็น
အဲ့ခါ तू ကဝန်ထမ်းနေတဲ့သွားတွေ့ပြီးတော့သွားတွေ့ပြီးတော့ interview လုပ်တဲ့ခါမှာ observation လုပ်တဲ့ခါမှာသူတို့က training လုပ်တာမဟုတ်ဘူးတဲ့သူတို့က motivation လုပ်နေတာပေါ့နော်အဲ့သူတို့က motivation ပေးလိုက်တာ motivation လုပ်ရမယ့်ဟာတွေကိုဒီ passion နဲ့စဉ်းစားပြီးလုပ်ပြလိုက်တဲ့ခါမှာ customer service ကအလိုလိုကောင်းလာတယ်ပေါ့နော်အဲ့လို तू ကပြောခဲ့တယ် training လုပ်တာမဟုတ်ဘူးတခြားကလုပ်ရမယ်ပေါ့နော်အဲ့ဒီခါကျတော့ဒီ TN နေလုပ်ချင်းရွယ်ချက်ကပါဆို needs or no needs ပေါ့training မလိုရင်လုပ်စရာမလိုဘူး training လိုရင်လုပ်မယ်လုပ်ဖို့လိုရဆိုကျွန်တော်ကဘယ်လိုလုပ်မလဲဆိုတာဆက်ပြီးစဉ်းစားရတယ်ပေါ့နော်နောက်တစ်ခါကျွန်တော်သဘောကျတာတကူကလေ audience ပေါ့နော်မတူတဲ့ခါ training design ကမတူနော်အခုဆိုကျွန်တော်လည်းပညာရရပေါ့လားဌာနမတူရင် training အတူတူသင်ဖို့ခက်တယ်ပေါ့နော်ဒါဒီမှာနောက်တစ်ခါ level မတူရင်လည်းအတူတူသင်လို့မရဘူးနော်ကျွန်တော်သင်ခဲ့တဲ့မှာလား supervisor တွေနဲ့ manager တွေနဲ့ head ဆို GM level ပါတယ်ဘာနေဆိုအဲ့လိုတွဲတင်တဲ့ခါအောက်ကကလေးတွေမှာမကျေနပ်တာရှိတယ်အဲ့တော့သူတို့က presentation လုပ်တဲ့ကသူတို့ boss ကတူတူထိုင်နေတော့သူတို့ပြောလို့မရအောင်အဘရလာပြောလဲဆိုအားလက်ချိန်ကြလို့ရှိရင်ကျွန်တော်လာပြောတယ်ပေါ့နော်အာကျွန်တော်တို့ကဒီတော့ကျွန်တော်အစတည်းကသူတို့ပြောတယ်ဘတူနဲ့ level တွေကိုမထည့်ပါနဲ့ဖြစ်နိုင်ရင် boss တွေကိုတတ်တတ်ပေးမယ်ဆိုအဲ့ဒီ level တွေတတ်တတ်ပေးအဲ့တော့သူတို့ကယင်ဖွင့်လို့မရတဲ့ခါကျတော့လာပြီးတော့ပြောတယ်ပေါ့နော်တကယ်ဖြစ်နေတာကဒီလိုဒါပေမဲ့ဒီမှာကျတော့ဒီလိုပြောလို့မရလို့ presentation မှာဒီလိုပြောလိုက်ရတယ်အဲ့ဒါလေဟိုပြဿနာကိုမဖြေရှင်းနိုင်ဘူးเนาะအဲ့ဒီခါကျတော့စဉ်းစားဖို့ audience ပေါ့ဒါကြောင့်မို့ကျွန်တော်ကဒီဇိုင်းမှာတော်တော်တည်တာ audience ကိုစဉ်းစားပါပေါ့เนาะကို audience ကဘယ်သူတွေလဲဘယ်သူတွေတက်มาလဲတိတ်ပြီးလူကြီးပိုင်းဆို game shape ပိုင်းတိတ်လို့လို့မရအောင်လေအဲ့ဒီသူတို့ကြတော့ပြည့်ရဲ့လောရဲ့ကစားဆိုတို့ကစားပါဆိုတို့ကစားမှာမဟုတ်ဘူးเนาะအဲ့ဒါမျိုးကျွန်တော်တကယ်ဥက္ကဋ္ဌဆိုတဲ့လူတယောက်တင်မှုတွေဥက္ကဋ္ဌပါတယ် channel director တွေပါတယ် channel လူတွေကတော့လူငယ်တွေသူတို့အသားသမီးတွေကိုခေါ်ပြီးတင်တဲ့ခါကျတော့တော့ဥက္ကဋ္ဌဆိုရင်လူတွေထိုင်ရမထအောင်ဂိမ်းတွေပဲကစားတဲ့ခါကျတော့ကျန်တဲ့လူတွေကပြေးလွားလို့ရှာလို့တဲ့ခါကျတော့အာသူ့ကိုလူကကြည့်တော့သူကမခံနိုင်တော့ကြာတော့အခန်းထဲကသူထွက်သွားရတယ်ပေါ့နော်အဲ့လိုမျိုးကြီးလည်းရှိတဲ့ခါကျတော့ audience ကိုကျွန်တော်တို့ကစဉ်းစားဖို့လိုတယ်ပေါ့နော်နောက်တစ်ခါကျတော့ကိုလုပ်တဲ့ training ကအောင်မြင်လားမအောင်မြင်လားအဲ့ဒါကလည်းပြဿနာတစ်ခုပေါ့နော်
3 လနေစဉ်းစားကြည့်ပါဆိုကျွန်တော်က training မှာသင်တဲ့ဟာတွေအားလုံးကတော့ apply လုပ်ချင်မှလုပ်လို့ရဒါပေမဲ့ကျွန်တော်လည်းပြောတယ်တော်တော်များများလုပ်လို့ရအောင်ပေါ့နော်ကျွန်တော်ဒီတရားနေလုပ်တဲ့အခါကျတော့တော်တော်များလုပ်လို့ရအောင်လုပ်ထားတယ်ပြဿနာကဘာလဲဆိုတော့ကိုယ့် attack ကကိုယ့်ရဲ့ manager သူ့အောက်ကဝန်ထမ်းတွေကိုဘာ training လွတ်လိုက်လို့လွတ်လိုက်မှမသိကြဘူးခါကြရဲ့ဘာတွေသင်မယ်ဆိုတာလည်းမသိကြဘူးရှိတယ်ခါကြတော့ဘာတွေသင်လာခဲ့လဲဆိုတာလည်းမသိကြဘူးရှိတယ်ရုံးကျွန်တော်ကလာအရင်ဘာမှလုပ်တော့ဆိုရင်နောက်ဆုံးကျတော့ဟိုကျွန်တော်လာတဲ့ခါကျတော့ဘာလုပ်လဲဆိုတော့ training သူ့အောက်ကလူတွေခေါ်မယ်ဆို manager ကိုစာပို့တယ်ဘာတွေသင်မယ်ဒီ training ကအဲ့ဒီ course ကိုသင်မယ်အဲ့ဒီ course မှာဘာတွေပါမယ်ဆိုတာ manager ကစာပို့တယ် course content ပေါ့နော်အဲ့ဒီကကြာ manager ကသိတယ်နောက်တစ်ဆင့်ကတော့သုံးလကြာလှုပ်ဖို့ပေါ့ဒါပေမဲ့ HR မလုပ်ခဲ့တဲ့အတွက်အဲ့ဒါ accounting မပေါ့ဒါပေမဲ့ကျွန်တော်ကတော့တတ်နိုင်သမျှလှုပ်တယ်ပေါ့နော်အဲ့တော့နေရာတကာမှာ 100% change လုပ်လို့မရတော့ဘူး 10% တော့ရတယ်အဲ့ဒီ 10% ကိုကင်ပြီးကျွန်တော်တို့လှုပ်ရတာဥပမာဒီမှာလဲလာတက်ပါတယ်ကျွန်တော်ရဲ့ colleagues ပေါ့နော်ကျွန်တော်လှုပ်ဖို့ကင်ပဲတယောက်လာတက်တယ်ဘာလို့ဆိုတော့ကျွန်တော်နောက်အဲ့ဒီကလေးတစ်ခုပေးမယ် check nick ဆိုတာရှိတယ်ကျွန်တော်က training center မှာကျွန်တော်ကလုပ်ရတဲ့အခါကျွန်တော်မှဟိုလုပ်ဖို့ခိုင်းမဲ့3-4ယောက်ရှိရေလုပ်တကယ်ဒီလုပ်ရတာပေါ့နော်အဲ့ဒီအခါကျတော့ပြဿနာကဘာဖြစ်လဲဆိုတော့ training လောက်ခံနေနိုင်မှာတစ်ခုမို့တစ်ခုကြံခဲ့ရတယ်ပေါ့နော်အာ certificate ကလက်မှတ်မထိုးတာထိုးဖို့နောက်ကျတာတို့ဘာကတော့ကြံခဲ့ရတာတို့ဘာမှလုပ်ရသေးတော့ကြံခဲ့တဲ့အခါကျတော့ကဲဒါဆိုကျွန်တော်မဖြစ်ဘူးပေါ့နော်တစ်ခုတော့လုပ်မှဆိုကျွန်တော်လုပ်ခဲ့တဲ့ဟာတစ်ခုကိုအသုံးချပါဆိုတော့ checklist လုပ်လိုက်တယ် checklist ဆိုတာ trainer တွေကိုကြောင်းကြပြီလားကြိုးဖို့စီစဉ်ပြီလားtraining အခန်းကိုဘာတွေပြင်ပြီးပြီလဲเนาะဟို materials ကို printing လုပ်ပြီးပြီလား evaluation form ပြီးပြီလား certificate လက်မှတ်ထိုးပြီးလားအဲ့ဒါတွေလုပ်ပြီးတော့ tick လုပ်ရတယ် checklist ပေါ့เนาะအဲ့တော့ကျွန်တော်နဲ့သူနဲ့ဟာ training မတိုင်ခင်2ရက်3ရက်မှာတွေ့ tick လုပ်တယ်ပေါ့เนาะဘာတွေပြီးကျွန်တော်လုပ်ပေးစီရရှိလဲကျွန်တော်ကဖုန်းဆက်စီရရှိလဲလုပ်ဆက်တယ်လုပ်ပေးစီရရှိလဲကျွန်တော်လုပ်ပေးတယ်ပေါ့เนาะအဲ့ဒီ checklist ကိုလုပ်တယ်လုပ်တဲ့အခါကျတော့ပထမဘာဖြစ်လဲဆိုတော့ဟို1-2 လောက်ကတော့ဘာလုပ်ရလဲဆိုတော့ကျွန်တော်ကသူ့ကိုဖုန်းဆက်ပြီးခေါ်ပါခေါ်ပြီးလာပါအောင်ဗလားဘာတွေပြီးလဲပေါ့နော်လာလာတို့ထိက training မတိုင်ခင်မှာအများကြီးလှုပ်ရတယ်ဒါပေမဲ့အဲ့ဒီကြော်သွားတဲ့ခါကျဘာဖြစ်လာဆိုကျွန်တော်ခေါ်စီရမလို့ तू ကအခန်းထဲကိုရောက်လာရောက်လိုက် तू ကပြတယ်နော်ဓာရီဓာရီတော့ပြီးသွားပြီဓာရီတော့ကြံသေးရဲ့ပါတယ် तू ကသူအလိုလို behavior change ဖြစ်သွားတော့နော်အဲ့ဒီခါကျတော့ကျွန်တော်ကအကြံပေးနေတာဟိုဘာလို့ဆိုလူတွေဟာကိုယ့်အောက်ကလူပဲဖြစ်ပါဖြစ်ကိုယ်ကြည့်နေအောင်နော်ကိုယ်က role model ပဲကိုယ်ကဟိုမလုတော့ဘူးဆိုသူတို့ကလည်းစိတ်မပါတော့ဘူး manager စိတ်မပါဘူးဆိုလုံးစီရမလို့ဆိုတာဖြစ်သွားတယ်ဒါကြောင့်မလို့ behavior တခုကို change လုပ်ဖို့ဆိုလိုတာကဘာလဲဆိုတော့ကျွန်တော်အများအားပြောတယ်စမိဖို့နဲ့ဆွဲမြဲဖို့ပေါ့နော်ကိုကအဲ့လိုလုပ်လို့ရှိရင်ဟာငါတကယ်ပေါ့နော်ငါတို့တက်ပြီးလို့ရှိရင်ငါတို့ကတကယ်မေးမှလုံးမှာသူတို့ကအများအား alert ဖြစ်နေပေါ့နော်အဲ့ဒီဟာတခုကိုကျွန်တော်ကလေ့ကျင့်ပေးရဒါလည်း training ပေါ့ training ပြီးလို့ရှိရင်သူတို့ကလမ်းလုပ်တယ်ဆိုရင်သူတို့ရဲ့ behavior permanently change ပေါ့ပြောင်းသွားအဲ့လို change လုပ်ဖို့ကျွန်တော်တို့ကလည်းဘာလဲဆိုတော့opportunity ကိုဖန်တီးပေးရတယ် encourage လုပ်ပေးရပါတော့အဲ့လိုလုံရင်းလို့လှုပ်လာတဲ့ခါမှာတို့ကဒါရသူတို့ရဲ့အမြင်ဖြစ်တဲ့ behavior ဖြစ်သွားတာဖြစ်တဲ့အခါကိုကမေးစရာမလိုတို့ကတို့လူလူလှုပ်ပြီးကိုကိုကန်နေရောက်လာတာပေါ့နော်သူရင်မဟုတ်ဘူးသူထွက်ပြီးပြောင်းသွားတဲ့အခါနောက်တစ်ယောက်ကပါသူ့ကိုကြည့်ရင်းနဲ့လမ်းလို့တော့အခန်းထဲကိုရောက်လာတဲ့ခါမှာအရာကိုသူကလူလူလှုပ်ပြီးသားဖြစ်သွားတာအဲ့တော့ training ဆိုတာ၃တိုင်ရဲ့အကျိုးရှိရဲ့ဒါပေမဲ့အဲ့လိုပေါ့နော်တို့ opportunity ပေးရမယ်ကိုကိုတိုင်းကလည်းဒါကိုတာဝန်ယူပြီးလုပ်ပြီး change ဆိုတာဖြစ်လာပါပေါ့နော်ကျေးဇူးတင်ပါတယ်မကြည့်ရအောင်စုပေါ့နော်နောက်တစ်ကောပြောပါအောင်နောက်အောင်စု group 3 ရာကုနာလည်းညို့တော့ပြောပါရှင်โอเคโอเคပြောပါအမတန်တန်ဆိုနေโอเคဆန်ကြီးရေကိုအောင်ကြီးရေပြေကတော့အဲ့ဆွေးနေကြည့်ခဲ့တာကတော့အာဒီအခု training needs amenities လောက်ပေါ့နော်ဒီတော့အာ motivation နဲ့ motivation နဲ့ training မပေးခင်ပေါ့အဲ့တော့ပထမဆုံးဝန်ထမ်းနေနဲ့တွေ့မယ် on the ground ကဒီဝန်ထမ်းနေနဲ့တွေ့မယ်အတူတူပြိုးချင်းတရားရှင်နဲ့တွေ့မယ်ပြီးလို့ရှိရင်ဒါdifferent level မှာ different needs တွေရှိရတဲ့ကြောင့်မလို့သူ level အလိုက်အထက်ပြီးတော့သူတို့ရဲ့လိုအပ်ချက်တွေကပါတယ်သူတို့ challenge တွေကပါတယ်အဲ့ဒါကြီးသိအောင်လုပ်မယ်ပြီးလို့ရှိရင်သူတို့ရဲ့ဒီ immediate manager ပေါ့နော် level တိုင်းမှာရှိရဲသူတို့ immediate manager နဲ့လည်းတွေ့မယ်ပြီးရင်တစ်ခါသက်ဆိုင်ရာ department head နဲ့လည်းတွေ့မယ်ပေါ့နောက်တစ်ခါဒီ top management ဖြစ်တဲ့ဒီ MD တို့ဒီ chairman တို့တို့တွေနဲ့လည်းဒါတွေ့မယ်ပေါ့နော်ကျွန်တော်တို့ပြီးရင်တခါ HR team နဲ့လည်းတွေ့မယ်လက်ရှိအဲဒီ HR team နဲ့ support ပေးနေတဲ့ training efforts တွေ training support တွေကဘာတွေရှိလဲပြီးရခါကျတော့နောက်သူတို့အဲလုပ်နေတဲ့ဒီ HR process တွေမှာဘယ်လို error မျိုးတွေများရှိနေလဲပေါ့နော်ဒီ training နဲ့ပတ်သက်လို့အဲ့ဒါအတွက်ကျွန်တော်တို့ဒီ HR audits တွေလုပ်မယ်ပေါ့နော်
Pia Kajara, not a poor, not a pee. And the HR audit blowing at Martabi or Rila Nainaga. A goody when they have personality type net to let she loan me at a tax net, you have a mismatch pin illusion. I do that a motivation journey. I'm not a pure nine on what you knew or she need laddie through a working process, the jump chitala, system job, a chitala, job. Job type name, not your personality type name, Minidula. Now telling that the job type name, Minidula. The Sadapin through would be any expedition at Rulomia Hane, much machine in Lula. Not to go up, through my technique is gay by any unknown Lula. I elam you, Kakashi illusion, that through about any your name, Mamma, not a Parijana, not to go up, the HR audit loan at Marta Tabula, recommendation package, not who let you the recommendation package are. The underpaid penny lab, not the Ushia may be within that accommodation package, not the chart can be in it, she like that come up, benchmark look like that come up. Do you arrange them out when you hear that? Not I tomorrow. Layla be a solution tomorrow in their findings, the Twalam, recommendation in Twalam, or A Kama, Taroma, Maruka, to Bure, the HR Bure, trainee, motivation trainee, try to get Lou Adala. Okay, this is the market. Hello, General Guna, you're able to Asia or take to the personal type net rune who the gay Kaye Lara Varabono in the below the Guna, Paget you grew Malepio in the below the Kama. Don't down one or through conversation of the Kama, Pitana, Paris, Saoji Kaimuli, Trushima, a Bari Pile Pios, and you have a wrong view. I come at the rune, Yenibu Yarekama, good trust him. General solution, Laguna Vere Asia, or take interview the Gama, the Chartana, Corbis Gavirigama, General Appian, that party, that party came in Ivono, Malaysia, Bazo, Asia, when we are tying out on machine, throw a man beyond Modo, Anna Rola, Uyuna, Chowda, I look at the Yamu, I meeting Asia, Longamatea, Piroma to a general Rapu Vivono, Tatia Appian Luha, General, Arale, that three Tazia, no Asia, or this. ဒီကကျွန်တော်တို့ပြောပြောနေတာပါဆိုတော့ထရိန်တစ်ခုလုပ်မယ်ဆိုလို့ရှိရင်အဲ့ထရိန်နေလိုအလားမဟုတ်လားဆိုတော့နိက်စ်နေနေပေါ့နော်နိက်စ်ကနိုးနိက်စ်ဆိုတော့ရှာဖို့အတွက်အဲ့ဒီခါမှာဆာဗေးသုံးသုံးအင်တာဗျူးသုံးသုံးလို့ရတယ်ကိုလိုချင်းတဲ့ လောက်ထားခဲ့ရမယ်ဟာပေါ့เนาะအဲ့ဒီဟာတွေလိုတယ်နောက်တစ်ခါခုနပြောတယ်ဟာသူရဲ့ Tower Watson's or UK, I don't know. Are you a me going to talk with you? I drew a psychologist going to look Pierre Lubono. Dale, that body, I don't know. I'm a thief with Babi Lesa. Chibi Loshi in it, Divon and Benwin Ambono. Now Cholani, Possatim, there's a thief. Through a Pierre, Megonia, I look season da. In the Nagani, don't look me out. I don't know. I look Daria, I knew she, eh? I think I drew a general. I love to I know very detailed one. I love when interview is a gasm, you draw a little bit of motivation to get Johnny, training pay Yamala, training pays Yamalula, or else in Lame, or the motivation Johnny, Leveria, Tururila. Damulation, when I outbind me with Johnny, I want to over that Yam Yalula, Absolute, as a true blue look beamly, training being Barilu Yale, or no, or you go suggestion, look below, Yare. I think I don't know things we think like that, you know, the North Lucian, let that you know. အမြင်အတော့တွေ့ရကျွန်တော်လုံးမယ်ဆိုရင်မေလို့ရှင်ပြောရဲဘာဖြစ်လို့လဲဘာလို့ကျင်းလို့လဲတခါကြလို့ရှင်သူတို့ ਨੇ ပေးလို့ရရဆိုရင်ကျွန်တော်ရဲ့မိကုန်းတွေပေးထားတယ်အဲ့ဒီမိကုန်းတွေဘာတွေသိညင်လဲဘာတွေမသိသေးရလဲဘာဖြစ်လို့တက်ချင်တာလဲအရင်အောင်တက်ဘူးလားအဲ့လိုစာပေးလေးကျွန်တော်
ပေးတယ်နောက်တစ်ခါသူတို့ရဲ့ head တွေနဲ့တွေ့တယ်ပေါ့နော်အားလုံးကဒါကြီးကဟိုတစ်ခုလုံးကပေးခြင်းနဲ့ CEO ကြီးကလာတယ်ဆိုရင်ကျွန်တော်ကအဲ head တွေနဲ့ကျွန်တော်တွေ့ပြရဆိုကျွန်တော်ကတွေ့ပြီးတော့မှအားတွေကို design လုပ်တယ် design လုပ်တဲ့အခါသူတို့ဖြစ်လာတဲ့ဟာတွေကိုဟိုပြောတာကြီးကမတူဘူးပေါ့လေဒါကတော့အမြင်ကမတူဘူး management ကတမျိုးမြင်တယ်အာနောက်တစ်ခါဝန်ထမ်းကိုယ်တိုင်ကတမျိုးမြင်တယ်အမြင်နဲ့ကကတရားတရားတစ်ခုမှမတူကြဘူးပေါ့နော်မတူတဲ့အခါကျသူတို့ကိုကျွန်တော်က cost design လုပ်တဲ့အခါမှာဘာလို့လဲဆိုတာလုပ်ဖို့အတွက်က information best ဆုံးရလေကောင်းလေပေါ့နော်အဲ့ဒီခါကျကိုက suggestion တစ်ခုလုပ်ပေးလို့ရတယ်ဒါကတော့ဒီလိုဖြစ်တဲ့အခြေအနေအာသူတို့ဖြစ်နေတာဒီပြဿနာဖြစ်နေတယ်ဆိုကိုကလုပ်ပေးလို့ရတယ်ပေါ့နော်ကျွန်တော်ကတော့ consultation လဲဒါဟိုတော့ဘာကြတော့ခင်မင်းနေရတဲ့ကတော့ free လုပ်ပေးတာပေါ့အဲ့လိုလုပ်ပေးလို့သင်တယ်ပေါ့နော် training အတိုင်း training ဆိုရဲဆိုင် training သင်ခိုင်းနေဆိုလဲကျွန်တော်ဘာဖြစ်လို့လဲဆိုတာအမြင်မေးဘာဖြစ်လို့ဒီလိုဖြစ်နေတာလဲတော်တော်များများဒီကျွန်တော်တွေးရတော့ဒါလေးသင်လိုက်ရင်ကောင်းမယ်ဆိုတော့ thought ပေါ့နော်ဒါလို့ကျွန်တော်ခုနစကလုံးကိုရွေးချယ်ရင်တော့ thought ကိုထင်တဲ့ဟာလေးဒါလေးသင်လိုက်ရင်ကောင်းမယ်လို့ထင်တဲ့ဟာနဲ့လုပ်နေတဲ့ training တွေကများနေအဲ့လိုလုပ်နိုင်လို့ရှိရင်တော့ပတ်စံကုန်ကတော့အချိန်ကုန်ကတော့ဝန်ထမ်းတွေတော့organization တက်ကောအမ်တန်မှအကျိုးရှိတယ်ကြောင့်မို့ဒါလေးကိုပေါ့နော်ဒီပေးခြင်းတဲ့ concept ကဒီနေ့အတူတူလေးပဲ training assessment လုပ်ပြီးတော့မှ design ဆွဲပါဆိုရတာတကူပေါ့နော်နောက်ဆုံး group 4ကရောဘယ်သူတွေလဲမသိဘူးနော် group 4ကကျွန်တော်ရဲ့ကိုရဲလင်းတို့ဟုတ်ကဲ့ကိုကျော်သူဝင်းရဲ့မခင်မျိုးဝင်းရဲ့အာပြီးရင်မခင်နန္ဒအောင်ရဲ့ပေါ့ဟုတ်ကဲ့မခင်နန္ဒအောင်ရဲ့ဟုတ်ကဲ့လေးရောက်ပါဆရာကျွန်တော်တို့ group ကတော့ကျွန်တော်တို့လည်းဒီ motivation ဆိုတဲ့ဥစ္စာလေးကိုကျွန်တော်ဆွေးနွေးကြတယ်ပေါ့။ motivation ကိုကျွန်တော်တို့အလုံးဝဟာလက်ခံကျင့်သုံးတယ်။ကောင်းတယ်လို့မြင်တယ်။လက်ရှိဒီမေခွန်းလေးနဲ့လက်ရှိ condition လေးနဲ့သက်ဆိုင်နေပေါ့ဆရာ။ကျွန်တော်တို့အလုံးအောင်မှအခုဆိုရင်ဒါနိုင်ငံရေးအခြေအနေလူမှုရေးအခြေအနေနဲ့ကျွန်တော်တို့ pressure တွေဖြစ်ကြတယ်။ကျွန်တော်ကိုယ်တိုင်တော့ motivation တွေထိကိုက်နေကြတယ်ပေါ့နော်။ဒီချိန်မှာဒီ topic လေးကိုကျွန်တော်ကဆွေးနွေးကြရတယ်ပေါ့တော့ကျွန်တော်လည်းဒီတိုင်းပဲဆရာဟိုကျွန်တော်တို့ HR manager တယောက်ကဒီလိုလေးကန်လန်းခဲ့ပြီဆို trainer တယောက်အနေနဲ့ကျွန်တော် survey လုပ်မယ်အဲ့တော့ကျွန်တော် level တိုင်းကိုလုပ်မယ်ကျွန်တော်တို့အာအဲ့မှာရှိတဲ့ HR manager ရော line manager တွေရောဝန်ထမ်းတွေရောပေါ့နော်ခုန HR manager ဆိုလဲသူကိုယ်တိုင်ရောဘာဖြစ်လို့ motivation ကျတယ်လို့မြင်တယ်လဲသူ line manager တွေဆိုလဲသူ team တစ်ခုချင်းပေါ်မှာသူတို့ရဲ့ focus သူတို့ရဲ့သုံးသပ်မှုလေးကိုကျွန်တော်ယူမယ်ဝန်ထမ်းတွေကိုလည်းကျွန်တော်ထိတွေ့နိုင်တယ်မြတ်ထိတွေ့ပြီးတော့high bond นี่ကျွန်တော်တို့ဟိုသုံးသက်ချက်ယူမယ်ကျွန်တော်တို့ဗာလေးဆွေးနွေးပြလဲဆိုကျွန်တော်တို့ dress ရဟိုဟာပေါ့ဒီကိုကိုတိုင် control လုပ်လို့ရတဲ့ cycle နဲ့ out of control ဖြစ်နေတဲ့ cycle တွေကကိစ္စမျိုးလေးတွေပေါ့เนาะအဲ့ဒါလေးကိုကျွန်တော်ခုနဆွေးနွေးကြတယ်ဒါမျိုးလေးတွေကိုပဲကျွန်တော်တို့က survey လုပ်ရင်းနဲ့အဲ့ company ကဝန်ထမ်းတွေ employees တွေကိုကျွန်တော်တို့က awareness ပေးမယ်အပြီးဒီ motivation ကဟိုဟာပေါ့လိုအပ်တယ်ပေါ့เนาะသူတို့ရဲ့ feeling တွေကိုလည်းကျွန်တော်တို့ကတနင်္လာမြန်မာရအောင်မင်းမယ်အဲ့ဒီကနေပြီးတော့မှကျွန်တော်တို့ဒီ HR manager နဲ့ကျွန်တော်ပြန်ဆွေးနွေးရမှာပေါ့သူတို့ရဲ့အခြေအနေသူတို့ motivation training ပေးခြင်းတဲ့အခြေအနေပေါ့သူတို့ဖြစ်ချင်တာနဲ့ဟိုပုံကောင်းသွားစေမယ့်အခြေအနေတခုကိုကျွန်တော်ဘက်ကဆောင်ရွက်ပေးနိုင်မယ့် design နဲ့ပေါ့ဆွေးနွေးပြီးတော့ကျွန်တော်တို့ HR manager ကိုပြောပြမယ်အဲ့လိုလေးဆွေးနွေးပါတယ်ခင်ဗျာโอเคအဲ့တော့ဟိုဘာပြောဒါတော့လူတွေနဲ့တွေ့ပြီးတော့စကားပြောကြည့်မယ်เนาะဟုတ်ကဲ့ဘယ်လူတွေနဲ့လူတွေဆိုတော့အဓိကတော့ခုနဟိုပြောခဲ့တဲ့ဟာပေါ့เนาะဟို training လုပ်ပါဆိုလို့ training တစ်ခုကိုဟလာဒါက internet မှာသွားပြီး employee motivation လို့ရိုက်ချလိုက်လို့ plus ppt ဆိုရယ် slide တွေထောင်ထဲကြည့်ပြီးထွက်လာအများကြီးပဲเนาะစာအုပ်တွေလည်းအများကြီးရှိတယ် employee motivation ဆိုတာဒါပေမဲ့တကယ်တကယ်သင်မယ်ဆိုတော့အဲ့ဒါတွေကဟိုတိတ်အသုံးမဝင်တော့ခုနကျွန်တော် needs analysis လုပ်ခဲ့လဲဆိုเนาะသူတို့လိုချင်တာတခြားကိုလိုချင်တာတခြားနောက်တစ်ခုကmotivation training သင်မဲ့လူကိုယ်တိုင်လည်း motivation ဖြစ်နေဖို့လိုသေးရယ်ပေါ့เนาะအဲ့ဒါလည်းအရေးကြီးလားကျွန်တော် motivation ကြားတယ် motivation သင်လုံးမရနောက်တစ်ခါကျတော့ motivation ဆိုတာနှစ်ခုပေါ့ဒါဒါ manager ရဲ့ psychology မှာအတွင်းရလာတာရှိလို့အပြင်ရလာတာရှိအပြင်ရလာပြီးတော့ဟိုဟို external ပေါ့เนาะဟလာအပြင်ရလာပြီးတော့ motivation လို့ဆိုကြာကြာမခံဘူးသူ့ရဲ့ needs ရယ်ခဏခဏပြောင်းနေရပေါ့เนาะဘသူကဖြည့်ဆည်းပေးနိုင်ပါလဲဟလာဒါလိုချင်တယ်ဒါလိုချင်တယ်ဒါလိုချင်တယ်လူအလိုနှက်မလိုက်နိုင်အဲ့ motivation intrinsic ကိုရှာတာကျွန်တော်သူကိုယ်တိုင် motivate လုပ်နိုင်တာဘာရှိလဲခုန market တွေပြောတဲ့ example ပေါ့နော်သူမတိုးနိုင်တော့ manager ဒါပေမဲ့သူ့ manager ဒီ training လို့သွားတက်လိုက်လို့ဆိုတဲ့အခါမှာသူက motivate ဖြစ်သွားတယ်ပေါ့နော်အဲ့ဆိုသူ့ရဲ့ intrinsic ကအဲ့ဒါဟုတ်လား learning လုပ်ရတာကိုသူကသဘောကျတယ်အသစ်စ်ကိုလေ့လာနိုင်ခြင်းလေဆိုတဲ့အားမျိုးဆိုတော့အဲ့ဒီဟာမျိုးကျ training ပေးတာတဲ့ဆိုင် counseling ပေါ့နော်ကျွန်တော်ဘယ်တော့ပြန်သွားရဲကျွန်တော် training မျိုးပေါ့လားအဲ့ဒါမျိုးလောက်တာပုံပြီးထိအောင်အကြောင်းမလို့ကျွန်တော်ပေးခြင်းတဲ့ message ကtraining လုပ်မယ်ဆိုလို့ရှိရင် training လုပ်ပါမယ်ဆိုပြီးတော့
slide တွေစာအုပ်တွေ download လုပ်ပြီးတင်လာတဲ့ဆိုင် need assessment ကိုလုပ်ကြည့်ပါ need assessment လုပ်တယ်ဆိုစကလုံးကြီးอ่ะအကြီးပဲအဲဘာလို့ဆိုလူတွေနဲ့စကားပြောကြည့်ပါလို့ဆိုတာဟုတ်လားဘယ်သူလဲ audience ကြီးอ่ะကျွန်တော် design ဆိုတော့ပြန်ဖတ်ကြည့်ပါအဲ့ဒီမှာဘယ်သူတွေကိုသင်ရမှာလဲဥမာဟုတ်လားဒီအောက်ခြေလူရန်စာပေါ့ကျွန်တော်ဆို call center ရှိတယ် call center ဆိုတာဒီဟိုကလေးတွေဟုတ်လားလာသမျှ complaint တွေဖြေပေးနေရတဲ့လူတွေပေါ့နော်သူတို့ call center လူတွေက motivation မရှိဘူးအမြင်နဲ့လူလဲမမြင်ဘူးကျွန်တော်အတွေ့အကြုံကဆိုခဏခဏထွက်တယ်ကျွန်တော်တို့ကလည်းကျွန်တော်ဘာခံတာဆိုတော့ចောင်းသားတွေကိုကျွန်တော်တို့ကဘာလဲဆိုတော့ part time နေနဲ့ခံတာလူလဲမမြင်ဘူးအဲ့ဒီအလုပ်မှလည်းထိုင်ပြီးတော့သူများ complaint တွေကိုနားထောင်ပြီးတော့ဖြေကျင်တဲ့လူသိမ့်မရှိဘူးအမြင်နဲ့စိတ်သက်ကြာသူတို့က motivation training ပေးရင်လည်းခဏပဲခဏနေထွက်တာသူတို့က motivation training ပေးစီရသူတို့ကဘာဆိုတော့သူတို့ဒီအလုပ်ခြင်းတွေတုန်းကသူတို့ပျော်ရွှင်စရာမရှိဘူးဆိုတော့ယူစားနေသူတို့ထိုင်လုံးနေတာအဲ့ဒီခါကျတော့ကျွန်တော်တို့စဉ်းစားပြီးတော့မလုပ်ပေးရလဲဆိုတော့သူတို့ပြောအောင်ဘယ်လိုလုပ်ပေးရမလဲမလုပ်ပေးလဲဆိုတော့အခန်းကိုသူတို့ကြိုက်သလို decoration လုပ်နေတိုင်းလုပ်ပါပဲလို့ပေါ့နော်ပျော်ခြင်းတဲ့အစီအစဉ်တစ်ခုကိုကျွန်တော်တို့ကကြားခံနေတယ်ဆိုရင်လုပ်ငန်းကလည်းမတိကျဘူးဆိုသူတို့လက်ခံအဲ့ဒီခါကျတော့တဖြည်းဖြည်းနဲ့စီလုံးပြီးတော့ကြာကြာနေလာတယ်လူရဲ့ training မပေးဘူးကျွန်တော်တို့သူတို့အခန်း decoration မင်းတို့ဘာလုပ်ချင်းလဲ budget ရှိတယ်သိအများကြီးလဲမဟုတ်ကျဲတိုက်တာလို့အကြည့်ဆွဲမလားဘာလုပ်မလဲဘာကတ်မလဲပြီးလို့ရှိရင်ဟာတို့ကတို့ပျော်စရာကောင်းတဲ့ကလေးဆိုအစီအစဉ်ဘာလုပ်ခြင်းလဲတို့တို့လုပ်ခြင်းနဲ့ပွဲလေးဝင်နေပါလုပ်ရစီလုံးဝင်းနဲ့အလုပ်ကမထွက်တော့အလူတွေကိုအများကြီးထိန်းထားတယ်ကျွန်တော်က training သွားပြီးခဏလေးပဲတော့ team building တွေပါပြီးလို့ရှိရင်ပတ်စံကုန်ဟိုကန်းကြီးတွေခေါ်သွားပြီးဒါပြီးရင်ပြီးတော့ကျွန်တော်မှလည်းအတွေ့အကြုံတွေဟို CEO ဟို CEO တွေဝင်ကိုယ်တိုင်က complaint တွေရှိတယ်ပေါ့နော်ခဏပဲဒါတွေအဲ့ကမှာတို့ရဲ့ nick ဆိုလိုချင်တာတို့ပတ်ဝန်းကျင်လေးပျော်ပြီးတော့ DJ စရာဖြစ်ရင်တို့ကြကြနေမယ်ဒါပဲအဲ့ဒါကိုကျွန်တော်တို့ကသွားပြီးတော့တို့နဲ့စကားပြောနေတည်ရတဲ့အခါကျတော့အဲ့ဒီအခြေအနေကိုဖန်တီးပြလိုက်တဲ့အခါကျတော့လှုပ်ထွက်တဲ့နှုံးကရော့ကြပါဘူးခဏခဏကျွန်တော် interview တွေပဲမလုပ်အောင်အဲ့ဒီအားကြောင့်ကျွန်တော်က nick စာအရေးကြီးတယ်ပေါ့နော် TN လှုပ်တယ်ဆိုတော့ training assessment နောက်တစ်ခုပေးနေတဲ့ message ကဘာလဲဆိုတော့ခုနပြောရတာပေါ့နော် training သည်အရာအလုံးရဲ့ solution မဟုတ်အဲ့ဒီဟာကိုကျွန်တော်သိထားလို့ရှိရင်ဘာပဲဖြစ်ဖြစ် training ပေးမယ်ဆိုတဲ့ဟာကလည်းပြဿနာတစ်ခုရှိသလိုအာ training မပေးဘူးကွာ training ပေးဖို့မလိုပါဘူးဆိုတော့လည်းပြဿနာတစ်ခုပေါ့အဲ့ဒီနှစ်ခုကြားထဲက missing my brief ပေါ့နော်ဒါတွေကိုဘယ်လိုဖြစ်ရှင်းမလဲဆိုတော့သိကြင်ကျွန်တော်ပြောတဲ့ message ကဒီနေ့ကတော့အာဒီ message ကိုပေးနေတာပေါ့နော်အဲ့တော့ကိုကဟိုအမျိုးမျိုးဖန်တီးလို့ရတယ်ဒီလူတွေကို motivate ဖြစ်အောင်လို့စာတင်ကြတဲ့နည်းပေါ့နော်အာကျွန်တော်ဟိုတက်ကူမှာစာတင်တဲ့အခါကျတော့ရှင်လည်းအဲ့တိုင်းပဲဒီစာအုပ်လေးတွေမှာပါကျွန်တော်ကဒါ feedback group တရားပေါ့နော်ဟိုတကယ်ဈေးနှုန်းနည်းနည်းနဲ့ရတာဒီစာအုပ်လေးဆိုအင်တန်ကောင်းတယ် AMS ဆရာမရေးတာเนาะဟို instructional design for action learning ဆို TOD မှာတော်တော်လေးကောင်းတဲ့စာအုပ်ပေါ့เนาะပြပြဥမာကျွန်တော်ထင်တယ်ဟို1500 2000နဲ့ကျွန်တော်လည်းရလာအခုမှဖတ်ကြည့်တော့တော်တော်လေးသဘောကျတယ်အဲ့တော့စာသင်လို့ slide တွေကိုဖတ်ပြနေတာတဲ့ကိုယ့်အောက်ကထိုင်နေတဲ့တပည့်တွေကိုစော်ကားရတယ်အတူတူပဲเนาะကိုယ့်ကထိုင်နေလူတွေတွားလို့ insert ဆိုပြီးတော့เนาะတချို့ဆိုရင် slide တွေကိုအစအဆုံးဖတ်ပြတဲ့သူရှိတယ်ပေါ့เนาะအဲ့ဒါမျိုးကလေမကျူးလွန်မှုလူတွေပေါ့နော်အကျွန်တော်တို့ train ကျွန်တော်စာသင်နေဆိုတာဒီ training မဟုတ်ဘူး3လပိုင်းလောက် non stop သင်ရတယ်တက္ကသိုလ်ကအတန်းနေဆိုအာကျွန်တော်ကတစ်ခုပြီးသွားဆို concept တစ်ခုပေါ့နော် chapter တစ်ခုသင်ပြီးဆိုရင်အဲ့ဒါနဲ့ပတ်သက်တဲ့ကျွန်တော်ကဘာလုပ်ရလဲဆိုတော့ discussion တစ်ခုလုပ်တယ်အဖြူတွေကကြီးကျယ်စကလုံးသုံးတော့နော် workshop ပင်းတော့ဟာအဲ့ဒီဟာနဲ့အဲ့ဒီ concept ကိုသိရမယ်အဲ့ဒီ concept အပြင်ဟာတစ်ခုကို discussion လုပ်ခိုင်းလဲဟိုက globalization အကြောင်းသင်တယ် international business ဆိုရင်အဲ့ဒီမှာတို့ကဘာလို့ဆိုကောင်းတာတွေရွေးရေးထားတယ်ကျွန်တော်ကဆိုးတာကိုပြောခိုင်းတယ်အဲ့ဒီကကျတော့ဆံမွေးကြရင်ကျွန်တော်ဘာလို့ဆိုဒီ discussion တွေပဲမေးတယ်ကျွန်တော်ဟိုဘာမှလုပ်ချင်မှာမဟုတ်အဲ့တော့ကျွန်တော်အတန်းမတက်လဲရကျွန်တော် attendance မကောင်း consent အကောင်တော့ပြည့်ပြည့်ပြည့်ဒါပေမဲ့ကျွန်တော်အတန်းမတက်ဆံမွေးပြည့်လို့ရတယ်ဘသူခိုးချလဲကျွန်တော်သိတယ်ဒီ idea တယောက်တယောက်ဘာမှမတူဘူးကျွန်တော်မေးတယ်မေးခွန်းဒီဒီဟာကိုလည်းသိရမယ်ပြင်ပဟာလည်းဖြစ်မယ်ကျောင်းသားတွေလည်းဝုံတိုင်းကျေပြီးတန်းတန်းမှ discussion လုပ် flip chat တွေနဲ့ presentation လုပ်ပေါ့နော်ကျွန်တော်သတ်မှတ်တယ်ဘယ်သူမှတစ်ယောက်တန်းလုံးမှ3လအတွင်းမှာ semester တစ်ခုမှာတစ်ယောက်တည်း presentation လုပ်လို့မရအကုန်လုံးလုပ်ရအောင်အဲ့ဒီ flip chat တွေယူလာတယ် idea တွေထုတ်တယ်ပြောတယ်ဆံမွေးချက်ပို့ကောင်းအောင်ဖြေလို့ရတယ်ဒါပေမဲ့ကျွန်တော်ဒီဆံမွေးမှာဟိုဘယ်သူခိုးချလဲဆိုတော့ကျွန်တော်ချက်ချင်းဖမ်းလို့ရတယ်အဲ့လိုပဲဟိုစစ်တပ်ကဟိုဗိုလ်မှူးချုပ် level လောက်ရှိရဲ့နှစ်ယောက်ကအတန်းမတက်ပဲနဲ့အဲ့ဒါလုပ်တယ်ချက်ချင်းကျွန်တော်ဆံမွေးချလို့ရတယ်ဘာစာတူနေတာဟုတ်ကျွန်တော်စာဘာလို့မှတူလို့မရအောင် open book ကြိုက်တဲ့စာကိုယူလာရဲကျွန်တော်အတန်းမတက်ဘူးဆိုရင်ကျွန်တော်ဒီ discussion မှာဝင်လို့ဘူးဆိုရင်ဘာလို့မှဆံဝဲဖြီလို့မရစီကျွန်တော်အာမခံတယ်အဲ့လိုနီးနေတင်တဲ့ခါကျအဲ့ဒီကြာမှာအတန်းထဲမှာအဲ့လိုလူကအပြည့်ပဲပေါ့နော်ကျွန်တော်ဘရောမှကျွန်တော် attendance ပကောက်အဲ့အရာမျိုးနီးရ training တင်တဲ့ခါမှာလုံးလုံးနဲ့တွေ့လာပေါ့နော်ဘယ်လိုများကျွန်တော်တို့ motivate လုပ်ရမလဲဘယ်လိုများစိတ်ပါလောင်လုပ်ရမလဲ
ဘလို့ကိုနီးလန်းနေပေါ့နော် change လုပ်ရတဲ့တရားရဂိုင်းတော့ကျွန်တော်က change လုပ်လို့မရဘူးဒါပေမဲ့ 10% လောက်ကိုဘယ်လောက်လုပ်လို့ရမလဲနော်အရိဟာကလည်းသင်ကြားနေမှာတစ်ခုပေါ့နော်ကိုသိရမှာတစ်ခုဖြစ်တယ်နောက်တစ်ခုကျွန်တော်ဒီနေ့ပေးခြင်းတဲ့ message ကတော့အဲ့ဒါပဲ TN နေပေါ့လား training နေ assessment လုပ်ကြည့်ပါအဲ့ဒါကိုယ့်အတွက်ကိုကိုယ့် organization အတွက်ကိုလာတက်မဲ့လူတွေအတွက်ကိုအမှန်တန်အကျိုးရှိရေပေါ့နော်အဲ့တော့ကျွန်တော်ဒီနေ့လည်းနည်းနည်းအချိန်အပူပြီးလိုက်ပြန်ရေဆိုအားလုံးအားနာပါရယ်လာဒီတက်ကြွားနဲ့ဆွေးနွေးပြီးကျွန်တော်များလည်းအများကြီးလမ်းလို့ရတယ်ပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ဟလာမလက်ပိုင်ကြရင်ကျွန်တော်ထပ်ပြီးတော့တွေ့မယ်ပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါဆရာကျေးဇူးပါဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးပါဆရာကျေးဇူးပါဆရာဆောင်းနံပါတ်လေးခဏလောက်ပြောပြပါ instruction and design for action learning for action learning ကျေးဇူးပါ instruction and design for အများကြီးပဲစောင်းပြီးတော့နော်ဟုတ်ကိုရဲလေးတို့ဒီစာအုပ်ကတော့ဝယ်လို့မရအောင်ကျွန်တော်တို့ကဒီစာအုပ်အတွဲနဲ့တွဲရှိတာ3နှစ်လောက်ရှာတယ်။တော့ဆရာမကြီးဒေါက်တာကင်မြရေးတာ educational ပညာရေးစိတ်ပညာဆိုပညာရေးတက်ကတူကသူကတော့ကလေးကြီးပေါ့နော်သူကတော့ဘာပေါ့တော်တော်လေးကောင်းတယ်ဒါမျိုးစာအုပ်တော့မထွက်သေးဘူး။ဟုတ်ကဲ့ဆရာ။သူကမှ69ကသူကဘာပေါ့နော်ဟိုထုတ်ထားတဲ့စာအုပ်90မှာဒုတိယတယ်။အဲ့ဒီစာအုပ်ကတော့အပြင်မှာအဆိုင်မှာရှာမှရအောင်စီအရီရှမ်းမရည်ဆိုလို့ရှိရင်အဲ့ဒီအရာလေးဆွေးနွေးပြီးတော့ဗောနော်တင်ခိုင်းမှုကောင်းတယ်အဲ့ဒါလေးอ่ะဟုတ်ဟုတ်ကဲ့ဆရာနောက်တစ်ခုကတော့အဲ့ဒီဗောနော်ဟိုလူကြီးရဲ့နဲ့ပတ်သက်တာခုနပြောတဲ့ adapt learning ဆိုတာအဲ့ဒါကလည်းကျွန်တော်ဘလို့သင်ရတယ်ဗောနော်လူကြီးဗောဒါကတော့ကလေးမဟုတ်သူနဲ့ပတ်သက်တယ် psychology ဗော psychology and adapt learning နောက်တစ်ခုဗောအားလုံးပဲကျေးဇူးတင်ပါတယ်ဒီနေ့တော့အားလုံးပဲ good night ပါနောက်မှလည်းပြန်တွေ့ပါမယ်ဟုတ်ကဲ့ကျေးဇူးပါဆရာ thank you ပါဆရာ thank you ပါဆရာဆရာသမားများအားလုံး